တွင်မြန်မာမျော်လင့်ခြင်းအတင်းတော်ကနေကရင်မြန်မာမျော်လင့်ခြင်းအတင်းတော်ကနေကြီးမှုပြီးတော့ကျင်းပတဲ့ဒီပြရိတ်တင်သန်းကိုကျွန်တော်ဒီကနေ့နံပါတ်6ရောက်လာပြီဖြစ်တယ်။အဲ့ဒါကတော့ပလင်တော်အခန်းမြင်ကွင်းဆိုပြီးတော့ကောင်းစင်ပြထားပါတယ်။ကျွန်တော်တင်ကြသမျှပြရိတ်တော်အကြောင်းကတော့ကျွန်တော်နောက်ကစာအုပ်အဖုံးလေးနဲ့ကျွန်တော်တွေ့ရတယ်။ Renko Stefanovic ရဲ့ပြရိတ်အနှစ်ဖွင့်ကြမ်းကိုအထူးအမိပြုထားပါတယ်။ဒါပေမဲ့ကျွန်တော်ကိုယ်တိုင်ရဲ့အမြင်ရခင်မတိထားတဲ့ရခင်တိထားပြီးသားအမြင်နဲ့မတူတဲ့အချိန်မှာလဲကျွန်တော်အနေနဲ့ဘယ်လိုအမြင်ကွဲသလဲဆိုတာကိုရှင်းပြသွားမှာဖြစ်ပါတယ်။ကျွန်တော်တို့ဒီကနေ့ပြရိတ်ခန်းကြီး၄ကိုအထူးတင်သွားမှာဖြစ်တယ်။ခန်းကြီး၄ရတော့အငယ်၁၁ထိရှိပါတယ်။ဒီပလင်တော်ပြရိတ်ခန်းကြီး၄ထဲမှာတွေ့ရတဲ့ပလင်အကြောင်းကိုရှင်းပြတဲ့အရာဒီပလင်ပေါ်မှာထိုင်တော်မူသောဘုရားသခင်အကြောင်းကိုရှင်းပြတဲ့အကြောင်းအရာကိုအထူးအလေးနဲ့သွားမှာဖြစ်တယ်။ကျတော့ online ပေါ်နေကြည့်ရှုနေတဲ့လူတွေအားလုံးအနေနဲ့ကျေးဇူးပြုပြီးတော့ comment ပေးခြင်း share ပေးခြင်းတွေအားဖြင့်ဒီကနေ့နှုတ်ကပတ်တော်ကိုတခြားသူများကိုဝေငှနိုင်ဖို့တော်၎င်းမကြည့်ရှုသေးတဲ့လူတွေကြည့်ရှုလာအောင်လုပ်တော်၎င်းเนาะကျွန်တော်တို့တတ်နိုင်တဲ့အပိုင်းကနေကူညီပေးကြပါလို့ကျွန်တော်အနေနဲ့မေတ္တာရပ်ခံခြင်းနဲ့ဟုတ်ကဲ့တင်တို့ရဲ့ share ပေးခြင်းနဲ့တင်တို့ရဲ့ဒီ like တွေcomment တွေပေးခြင်းအားဖြင့်တင်တို့နဲ့ပတ်သက်တဲ့လူတွေစီမှာချက်ချင်းရောက်ရှိသွားနိုင်တာဖြစ်တယ်။အဲ့ဒီလိုဖြစ်အောင်လဲ Facebook ကသူတို့စီစဉ်ထားတာဖြစ်တယ်။အဲ့ဒါကြောင့်တင်တို့ share ပေးခြင်း like comment ပေးခြင်းအားဖြင့်ဒီ note ကပတ်တရားတော့လူမြောက်များစွာစီရောက်ရှိနိုင်ဖို့အတွက်အကူအညီပေးကြပါလို့ကျွန်တော်အနေနဲ့ထောက်ပံ့ပြီးတော့တောင်းပန်ခြင်းနဲ့ပြောခြင်းနဲ့ဟုတ်ကဲ့ဒီတော့ကျွန်တော်အနေနဲ့ဟုတ်ကဲ့တင်ခန်းစာစလိုက်မယ်နော်ဟုတ်ပြီဒီနေ့ဘာတွေတွေ့ရမလဲဆိုတော့နံပါတ်1အနေနဲ့အခန်းငယ်တိကိုအရင်ဆုံးပြောမယ်ပေါ့နော်အဲ့ဒီဒီချက်မှာတော့မရေးထားဘူးကျွန်တော်ကမိတ်ဆက်တဲ့အရာပေါ့နော်အခန်းငယ်1မိတ်ဆက်မယ်အခန်းငယ်1နဲ့3 5နဲ့6မှာပလင်တော်တွေအကြောင်းရေးထားတဲ့အရာရှိတယ်ပြီးတော့ပလင်တော်ခန်းနဲ့စီဝေးပွဲအကြောင်းကိုအခန်းကြီး4အငယ်4ကနေ17ထဲမှာတွေ့ရတယ်သူတို့အဲ့ဒီထဲမှာအစည်းအဝေးပွဲကြီးလုပ်ပြီးဘာတွေလုပ်တယ်လဲပေါ့နော်ဆိုတော့အဲ့ဒီထဲမှာအစည်းအဝေးတက်တဲ့လူတွေဘယ်သူတွေလဲ၃ပါးသစုတွေအကြောင်းပြီးတော့အသက်ကြီးသူ24ပါးအကြောင်းတတဝါ4ပါးအကြောင်းကောင်းကင်ဘိုးခြေရှင်များအကြောင်းပေါ့နော်အဲ့ဒီအရာတွေကျွန်တော်တွေ့ရမှာဖြစ်တယ်ဒီအရာတွေကတော့အဲ့ဒီပလင်တော်မြင်ကွင်းထဲမှာပါတဲ့အရာတွေအားလုံးဖြစ်ပါတယ်လို့ဦးစွာပြောပြခြင်းဆိုတော့ကျွန်တော်တို့စားလိုက်ရအောင်နော်ဆိုတော့ကျွန်တော်အနေနဲ့8နာရီ5မိနစ်လောက်စားတယ်လို့ကျွန်တော်ခန့်မှန်းထားတယ်เนาะ။ဗျာဒီချက်ခန်းကြီး4အငယ်1ကိုအရင်ဆုံးဖတ်မယ်။တမန်ကျမ်းစာရှိမယ်ဆိုရင်လည်းကျမ်းစာအုပ်လေးကိုလှန်ထားပြီးတော့ကျွန်တော်အခန်းငယ်တစ်ခုပြီးတစ်ခုသွားမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီကိုကျမ်းစာအုပ်လေးထဲမှာကိုမှတ်ထားတယ်ဆိုရင်ကောင်းပါတယ်။ကျွန်တော်ဒီမှာမြင်းလေးတားထားပြီးတယ်အဲ့ဒါလေးကိုကျွန်တော်တို့ပြန်ပြီးတော့ကြည့်ရှုတဲ့နေရာမှာကိုကနဲ့ကိုဖတ်ရင်တမန်ကရှန်ကဖြစ်သွားနိုင်တဲ့ကြံချက်လေးတွေကိုကျွန်တော်ကမဖြစ်ရအောင်လို့ကျွန်တော်မြင်သားပြီးတော့ပေါ်ပြထားတာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့မြင်သားတဲ့အကြောင်းအရာတွေတစ်ခုပြီးတစ်ခုကျွန်တော်သွားကြမယ်။ဟုတ်ပြီနော်။ပြီးတော့ကျွန်တော်အကုန်လုံးကိုတတ်နိုင်သလောက်ရှင်းဆုံးဖြစ်အောင်တော့ရှင်းပြပေးမယ်။နားမရှင်းသေးတာရှိရင်လည်း Zoom ထဲဝင်ပြီးတော့လာပြီးတော့မေးမြန်းလို့စုံစမ်းလို့ရပါတယ်လို့ကျွန်တော်ပြောချင်တယ်။ဟုတ်ပြီ။ကျွန်တော်ပထမဆုံးအနေနဲ့ထိုးနောက်မှဆိုတဲ့စကားလုံးတွေ့ရပါတယ်။အဲ့ဒီထိုးနောက်မှဆိုတဲ့စကားလုံးကသူ့ရဲ့ Greek စာမှာကြည့်မယ်ဆိုရင်တော့ meta tauta လို့ရေးထားပါတယ် meta tauta ပေါ့နော်ဒီ meta tauta ဆိုတဲ့စကားလုံးကဘာကိုပြောချင်တာလဲဆိုတော့ကြည့်လိုက်တဲ့အခါမှာအခန်းကြီး1အခန်းကြီး3အပြီးမှာခန်းကြီး1နဲ့အခန်းကြီး3အပြီးမှာထိုးနောက်မှငါကြည့်လင်းလို့ပြောပါတယ်ဒီဟာနဲ့ပတ်သက်ပြီးတော့အမြင်ကွဲပါတယ်ဆိုတော့ကြည့်အောင်ကျွန်တော်ဒီဆရာရဲ့အမြင်မှာကျွန်တော်အရင်တုန်းကရှင်းပြခဲ့တယ်လို့ပဲသုံးခေါက်ချိုးပုံစံမျိုးနဲ့သူရှင်းပြထားတယ်ဆိုတော့အခန်းကြီး1ကနေအခန်းကြီး3ထိကယောဟန်အချိန်ကဖြစ်ပျက်တဲ့အကြောင်းအရာအခန်းကြီး4ကနေအခန်းကြီး17ထိကယောဟန်အချိန်ကနေဟိုးနောက်ဆုံးသောကာလအထိသခင်ယေရှုကြွလာတဲ့အထိပေါ့နော်ပြီးတော့အခန်းကြီး12ကနေအခန်းကြီး22ကယေရှုကြွလာတဲ့အထိလို့သူကမြင်တာဖြစ်ပါတယ်
အဲ့ဒါကျွန်တော်ဆရာကြီးအမြင်ဖြစ်ပါတယ်။နောက်တစ်ခုအမြင်ရှိတာကအခန်းကြီး1နဲ့3ကအကြောင်းအရာကဒီယောဟန်အချိန်ကနေစပြီးတော့သခင်ယေရှုကြွလာတဲ့အချိန်ဖြစ်တယ်။အခန်းကြီး4ကနေအခန်းကြီး8အငယ်1ထိကဒါသခင်ယေရှုဒီပထမရာစုကနေသခင်ယေရှုကြွလာတဲ့အချိန်ထိဖြစ်တယ်။ပြီးတော့အခန်းကြီး17ထိလောက်ကနောက်အဲ့ဒီလိုမျိုးတစ်မျိုးပဲဖြစ်တယ်။နောက်အခန်းကြီး7ကနေအခန်းကြီး18ထိနောက်ဆုံးအထိပေါ့နော်။အဲ့ဒါကလည်းပထမရာစုကနေနောက်ဆုံးတော့ခရစ်တော်ကြွလာတဲ့အထိနဲ့ဟိုးကောင်းကင်တင်တဲ့မြေကြီးတစ်ထိကြောင်းပေါ့နော်။အဲ့ဒီလိုမြင်တဲ့အမြင်လည်းရှိပါတယ်။အဲ့ဒီအမြင်ကတော့ကျွန်တော် Adventist ထဲမှာဒီပြားလေးနဲ့ပတ်သက်ပြီးအမြင်2မျိုးရှိတယ်။အခုဒီအငယ်လေးကနေ20နှစ်ထိကိုတခါတည်းတောက်လျှောက်ဖြစ်သွားတယ်လို့မြင်တဲ့အမြင်နဲ့နောက်တစ်ခုကတော့ recapitulation လို့ခေါ်တယ်အခန်းကြီးခုနပြောတဲ့အတိုင်းပဲ1နဲ့3မှာတကြောင်ပေါ်ပြတယ်ပြီးတော့တစိ့ခုနှစ်ခုကျတော့တမျိုးကိုပထမရာစုကနေယေရှုကြွလာတဲ့အထိတမျိုးပြီးတော့တဘိုးခုနှစ်ခုကျတော့လည်းသခင်ယေရှုကြွလာတဲ့အချိန်ကsorry ပထမရာစုကနေသခင်ယေရှုကြွလာတဲ့အချိန်အထိတမျိုးအဲ့လိုအပန်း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 ပြန်ပြောပြီးတော့သူရဲ့ရှုတော့အမျိုးမျိုးနဲ့ပြောတယ်ဆိုတဲ့အမြင်မျိုးဖြစ်ပါတယ်ဆိုတော့ဒီအခန်းကြီး၄ကနေအခန်းကြီး7ထိကယေရှုကြွလာတဲ့အချိန်ကနေနောက်ဆုံးတော့အချိန်ထိမြင်တယ်ဆိုတော့ကျွန်တော်ဆရာရဲ့ဒီဆရာရဲ့အမြင်ကတော့အဲ့ဒီထဲမှာသူကတဘိုးနဲ့တဘိုးခုနှစ်ခုနဲ့တစိ့ခုနှစ်ခုရှိတယ်အဲ့ဒီနှစ်ခုကတော့အစင်သူဖြစ်တယ်အကြောင်းအရာတစ်ခုကိုပဲထပ်ခါပြောတယ်လို့သူကတော့အဲ့လိုပဲမြင်ပါတယ်ဟုတ်ပြီဒါတော့ကျွန်တော်တို့ဒီနားထောင်တဲ့အထဲမှာနေနေကျောင်းစာနဲ့ပတ်သက်ပြီးတင်ပူတဲ့လူတွေအတွက်ဒီအမြင်ကိုကျွန်တော်ရှင်းပြခြင်းဖြစ်တယ်ဆိုတော့ဒီအမြင်နှစ်ခုမှာတိတ်ပြီးတော့ခြားနာတဲ့အရာပြောချင်တာကကျွန်တော်ယုံကြည်ခြင်းလွဲလောက်အောင်ခြားနာတဲ့အရာမရှိဘူးဘာဖြစ်လို့လဲဆိုတော့ဒီဆရာကလည်းအသင်းတော်ခုနှစ်ပါးကိုเนาะဒီယောဟန်အချိန်ကနေယေရှုကြွလာတဲ့အချိန်မှာရှိတဲ့အသင်းတော်တွေနဲ့ပြောခိုင်းနိုင်လို့ရတဲ့အကြောင်းသူလက်ခံထားတယ်လက်ခံထားတဲ့အတွက်ကြောင့်ခုနကပြောတဲ့ recapitulation ပေါ့နော်ထပ်ခါတက်ခါပြောတဲ့ဟာနဲ့သူအမြင်ကအဲ့ဒီနေရာမှာ꽌တော့꽌တယ်ဒါပေမဲ့ပြဿနာမရှိအောင်꽌တယ်ဆိုတဲ့အရာကျွန်တော်ပြောပြချင်တယ်ဟုတ်ပြီထို့နောက်မှဆိုတဲ့စကားကခုနကပြောတဲ့အဖန်ကြိတ်ကြိတ်ပြန်ပြောတယ်ဆိုတဲ့လူတွေကဒီထို့နောက်မှဆိုတဲ့စကားဟာနော်ဒီနောင်ကာလမဖြစ်မြင့်အရာတို့ကိုငါပြမည်ဟုငါနဲ့ပြောနဲ့ပြောလက်ရှိတော့တဘိုးခရာတန်ကဲ့သို့မြည်လေဤဆိုတဲ့စကားโอเคကျွန်တော်ဒါလေးကိုနည်းနည်းလေးရှင်းပို့ပြီးတော့နားလည်အောင်ရှင်းပြလိုက်မယ်ပြီးရင်ကျွန်တော်လိုအပ်ရင်လိုအပ်တယ်လို့ထည့်ပြီးတော့ပြောပြပေးမယ်เนาะထို့နောက်မှငါကြည်လင်တဲ့အဲ့ဒီနောက်မှဆိုတော့အခန်းကြီး1နှစ်3ပြီးတဲ့အခါမှာငါကြည်လင်လို့ပြောတာလည်းဖြစ်နိုင်တယ်တစ်ချိန်တည်းမှာပဲသူစပြီးတော့မြင်တဲ့အကြောင်းအရာကိုနောက်တစ်ခါပြန်ပြီးပြောချင်တာလည်းဖြစ်နိုင်တယ်ကောင်းကင်၌တကားဖွင့်ထားလျက်ရှိ၏တဲ့ဆိုတော့သူကြည့်တယ်အဲ့ဒီကြည့်တယ်ဆိုတဲ့စကားလုံး Eden ဆိုတဲ့ Greek စကားလုံးသုံးထားတယ် Eden ဆိုတဲ့ Greek စကားလုံးကကြည့်ပြီးတော့ကြားရတဲ့အဟာမျိုးမှာသုံးတဲ့စကားလုံးဖြစ်တယ်နော်ကြားပဲကြားရပြီးတော့မမြင်ရတဲ့စကားလုံးရှိတယ်သူတို့ Greek စကားလုံးမှာပြီးတော့ကြည့်ပဲကြည့်ပြီးတော့မကြားရတဲ့ဟာလည်းရှိတယ်အခုဥစားကကြည့်တယ်ဆိုတဲ့ Eden ဆိုတဲ့စကားလုံးကကြတော့ကြည့်လေကြည့်လက်ကြည့်တယ်မြင်လက်မြင်ရတယ်။ကြည့်လက်ကြည့်တယ်ကြားလက်ကြားရတယ်။အဲ့ဒါကြောင့်အောက်မှာကြည့်မယ်ဆိုရင်ရှေးဟုဆိုတာကြားရတော့အတန်ဟူဘူးကဆိုတဲ့စကားလုံးသုံးထားတယ်။ဆိုတော့ကြည့်တယ်ဆိုတဲ့နေရာမှာမြင်လက်မြင်ရတယ်ကြားလက်ကြားရတယ်ဆိုတဲ့စကားလုံးကိုသုံးထားတယ်။ကောင်းကင်၌တကားဖွင့်ထားလက်ရှိ၏တဲ့။ရှေးဟုဆိုတာကြားရတော့အတန်ဟူဘူးကဤရက်တော့တက်လို့ဆိုပြီးသူ့ကိုဖိတ်ခေါ်တယ်။ဒီတော့အခန်းကြီးနှစ်သုံးမှာကျွန်တော်တွေ့ရတာဒီမြေကြီးရဲ့အတင်းတော်အကြောင်းဟုတ်တယ်เนาะမှတ်မိတယ်เนาะမြေကြီးအကြောင်းဖြစ်တယ်ဒါပေမဲ့ဒီမှာသူမြင်လိုက်တာကောင်းကင်အကြောင်းမြင်တယ်ဆိုတော့ဒီပြာဒိတ်ကတင်းနှစ်သုံးမှာမြေကြီးအကြောင်းရှင်းပြပြီးတော့လေးကနေစပြီးတော့ကောင်းကင်မှာဘာဖြစ်တယ်လဲဆိုတဲ့အကြောင်းကိုပြန်ပြီးတော့ကျွန်တော်မိမောင်းထိုးပြတာဖြစ်တယ်ဆိုတော့သူရှေးဦးဆိုတာကြားရတော့တန်ကဤရက်တော့တက်လာတော့နောက်ကာလမှာဖြစ်မိအရာတို့ကိုငါပြမည်ဟုငါနဲ့ပြောလျက်ရှိတော့တဘိုးခရာတန်ကဲ့သို့မည်လေ၏တဲ့တဘိုးခရာတန်ကဘာတန်လို့ကျွန်တော်ပြောခဲ့လဲဘုရားသခင်ရဲ့အတန်တော်ဟုတ်တယ်နော်မှတ်မိကြမယ်ထင်တယ်ဆိုတော့အဲ့ဒီတဘိုးခရာနဲ့တန်ကဲ့သို့မည်သောအတန်သူကြားတယ်နောင်ကာလမှဖြစ်မဲ့အရာကိုပြောမယ်လို့ပြောထားတယ်
ဆိုတော့ယောဟန်ရှိတဲ့အချိန်ထက်ပိုပြီးနောက်ကျမယ့်အရာကိုသူပြောမယ်လို့ပြောတဲ့စကားမျိုးဖြစ်တယ်။အဲ့ဒါကိုဗျာဒိတ်ခန်းကြီးတင့်ငယ်79ကိုပြန်ပြီးတော့ခိုင်းနိုင်ပြီးတော့ကြည့်မယ်။ခုနကျွန်တော်တို့ပြောတဲ့မေတ္တာတောက်တာဆိုတဲ့စကားလုံးပေါ့နော်။အဲ့ဒီမေတ္တာတောက်တာဆိုတဲ့စကားလုံးကနော်အင်္ဂလိပ်မှာဆိုရင်တော့ after these things ပေါ့နော်။ဒီဟာပြီးရင်ဆိုတဲ့စကားလုံးဖြစ်တယ်။ဆိုတော့ဗျာဒိတ်ကျမ်းခန်းကြီးတက်ကိုဖတ်တဲ့အခါမှာခန်းငယ်19ရောက်လာတဲ့အခါမှာကျွန်တော်မြန်မာမှာတော့ထိုးနောက်မှဆိုတဲ့စကားလုံးမပါလာဘူး။အင်္ဂလိပ်မှာရှိတယ်၊ Greek မှာရှိတယ်။ယခုသူကပြောလဲဆိုတော့တင်သေးတဲ့မြင်ပြီးသောအရာတို့ကို၎င်းယခုရှိသောအရာတို့ကို၎င်းထိုးနောက်မှနောင်ဖြစ်လက်တန့်သောအရာတို့ကို၎င်းရေးထားလို့ဆိုပြီးတော့ပြောထားတယ်။ဆိုတော့မြင်ပြီးသောအရာတက်ယခုရှိသောအရာနဲ့နောင်ဖြစ်လက်တန့်သောအရာသုံးမြင်ပြီးတော့အရာကသူမြင်သည်မြသူယူပါယုံရသည်မြကိုပြောတာယခုရှိတော့အရာဆိုတာသူ့ခက်မှာဖြစ်ပြတဲ့အရာနောင်ဖြစ်လက်တတ်တော့အရာဆိုတာသူ့ခက်အလိုမှာဖြစ်မဲ့အရာလို့ကျွန်တော်ဆရာကအဲ့လိုဘာသာပြန်ထားပါတယ်ဆိုတော့ဒါပေမဲ့တစ်ချိန်ထဲမှာထိုးနောက်မှနောင်ဖြစ်လက်တတ်တော့အရာလို့ပြောတဲ့အခါမှာယခုရှိတော့အရာလို့သူပြောနေတဲ့အကြောင်းအရာပြောချင်တာကအဲ့ဒီအငယ်35 36 69 78တွေမှာဖြစ်ပျက်တဲ့အကြောင်းအရာပြီးရင်ဒီနောင်ဖြစ်လက်တန့်သောအရာလို့ပြောတဲ့အရာကအဲ့ဒီအရာတွေပြီးမှဖြစ်လာတာမဟုတ်ဘူးလို့ငင်းချက်ရှိပါတယ်ဆိုတော့ကျွန်တော်ငင်းချက်တွေပြောတအားပြောနေရှုပ်မှဆိုလို့เนาะကျွန်တော်အနေနဲ့အတက်ပဲပြောလိုက်မယ်เนาะဘာဖြစ်လို့လဲဆိုတော့ရှုပ်အောင်သင်ပေးရင်တအားရှုပ်သွားရင်ကျွန်တော်တို့ plain revelation ရှင်းလွယ်လွယ်လေးနဲ့ရှင်းမဲ့ဟာကိုခက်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 ရှင်းပြတလို့ဖြစ်မှာဆိုလို့ကျွန်တော်အနေနဲ့နားလည်လွယ်အောင်ရှင်းပြမယ်ဟုတ်ပြီနားမလည်လို့မရှင်းလို့ပြန်မေးချင်ရပါတယ်ဆိုတော့ယခုရှိသောအရာတို့ကို၎င်းဆိုတော့ယောဟန်ခက်မှာဖြစ်ပျက်တဲ့အရာဖြစ်တယ်နောင်မှနောင်ဖြစ်လက်တန့်သောအရာတို့ကို၎င်းလို့ပြောတဲ့အခါကျတော့ယောဟန်ခက်အလွန်မှာဖြစ်ပျက်မဲ့အကြောင်းအရာကိုပြောတာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီโอเคสรุปจะเราชี้ซะจิมั้ยญาติจันทร์คันจี4อเงติโกจิชี้ซะจิมั้ยเนาะสรุปคุณน่ะก็ตะโบขยาตันเกดคุณน่ะมีได้หานองกาลามาผิดแม้อะอย่าสรุปดีมาပြောได้นองกาลามาผิดแม้อะอย่าเนี่ยคุณน่ะก็อเงอคันจีติงเก19มาผิดแม้อะจองอย่าไอ้นักกว่าซินตูผิดเดโทนอกมาสรุปเมตาตาวตาและซินตูผิดเดสรุปเราတွေ့ရတယ်ทีတော့ดีเสียရဲ့ยัตติမှုก็บาเลยสรุปญาติจันทร์คันจี4หาပထမအရာစုခရစ်တော်ကောင်းကျင်ကိုစတဲ့တဲ့အချိန်ကနေစပြီးတော့သခင်ယေရှုကြွလာတဲ့အချိန်ကိုညွှန်တာဖြစ်တယ်လို့ယုံကြည်ပါတယ်။ဒါပေမဲ့ခုန recapitulation ယုံကြည်တဲ့လူတွေဒါတခြားအုပ်စုတွေကလည်းဘယ်လိုယုံတယ်လဲဆိုတော့အဲ့ဒီအတိုင်းပဲယုံတာဖြစ်တယ်။ဟုတ်ပြီနော်။ဒါနည်းအားဖြင့်ပြောမယ်ဆိုရင်ဗျာဒိတ်ကျမ်းအခန်းကြီး၄အငယ်၁မှာထိုနောက်မှဆိုတဲ့စကားလုံးကအခန်းကြီးတကယ်လို့များအခန်းကြီးနှစ်နဲ့သုံးဟာဤကံအမှန်အတင်းတော်ကိုနှစ်ပါးဖြစ်ပြီးတော့တကယ်လို့များအခန်းကြီးသုံးနောက်ဆုံးပိုင်းမှာလောဒကိအတင်းတော်အကြောင်းပြီးမှထိုနောက်မှလို့လာခဲ့မယ်ဆိုရဲဒါဆိုဒီအခန်းကြီးလေးကအခုမဖြစ်သေးဘူးလို့ဖြစ်ပြောစရာရှိလိမ့်မယ်ဒါပေမဲ့ဒီအကြောင်းအရာကခုနပြောသလိုမျိုး recapitulation လည်းဖြစ်နိုင်သလိုကျွန်တော်ဆရာ Renko ဆရာ Renko ပြောသလိုပဲဒီပထမယာဇူးကနေဖြစ်ပျက်တဲ့အကြောင်းအရာဖြစ်ပါတယ်။ဘာဖြစ်လို့ကျွန်တော်တို့ဖြစ်တယ်လို့ပြောနိုင်တယ်လဲဆိုတာခဏနေဆက်ပြီးတော့တင်သွားမယ်နော်။ဆိုတော့နှစ်ခုစလုံးရဲ့ view မှာဒီအခန်းကြီး၄ဟာပထမယာဇူးကနေစတယ်လို့ယုံကြည်တယ်။အဲဒါဆိုတော့ရှင်းဆုံးဖြစ်သွားလိမ့်မယ်နော်။နှစ်ခုစလုံးရဲ့ view မှာအခန်းကြီး၄ဟာပထမယာဇူးကနေစတယ်။ဟုတ်ပြီနော်။အဲဒါလေးကျွန်တော်ရှင်းပြမယ်။ဒါပေမဲ့ပထမယာဇူးဆိုမဲ့ तू ကဘယ်ကိုမြင်တယ်လဲဆိုတော့မြင်ကြီးကိုမြင်တာမဟုတ်ဘူး။ဘယ်ကိုမြင်တာလဲ။ကောင်းကင်ကိုမြင်တာကောင်းကင်မြင်ခွင့်ဖြစ်တယ်အဲ့ဒါတော့ကျွန်တော်ရှင်းရှင်းလင်းဖြစ်တယ်ဆိုတော့သူ့ရဲ့သုံးနှုံးလာမဲ့စကလုံးတွေကလည်းအခန်းကြီး1နှစ်3မှာသုံးတဲ့သုံးနှုံးတဲ့စကလုံးနဲ့မတူတော့ဒီမှာနည်းနည်းလေးခေါင်းရှုပ်စရာเนาะမျက်လုံးပြည့်နေတာတို့เนาะနွားနဲ့တူတာတို့လူနဲ့တူတာတို့ပြန်တန်းနေတဲ့လင်းအာရွှေလင်းသားနဲ့တူတာတို့ခြင်သိမ့်နဲ့တူတာတို့တိုးတငယ်နဲ့တူတာတို့စတဲ့အသုံးနှုံးလေးတွေသုံးလာတယ်နည်းနည်း complex ဖြစ်တဲ့ယောနောထားတဲ့တင်ကေတာတွေပါလာတယ်ပြီးတော့သူ့ရဲ့ခုနကအခန်းကြီးနှစ်တင်းနှစ်သုံးရဲ့စကားကနည်းနည်းတက်တက်လေးပြောတဲ့ဟန်ရှိတယ်ဒါပေမဲ့ဒီမှာကျတော့နည်းနည်းလေးလှဲ့ပြီးတော့ကျွန်တော်တို့နည်းနည်းလှဲ့ပြီးတော့သုံးနှုံးထားတဲ့ပုံစံမျိုးကျွန်တော်ကိုပြီးတွေ့ရတယ်ဟုတ်ပြီနော်ဒီတော့ကျွန်တော်ပလင်တော့အခန်းကိုတွေ့ရအောင်ကြည့်ရအောင်
အခန်းငယ်နှစ်3နဲ့5နဲ့6 4ကိုကြော်ထားရအောင်နော်နှစ်3နဲ့5နဲ့6ကြည့်အောင်သူအခါဝိညာဉ်တော်ကိုငါသည်ချက်ချင်းခံရ၍တဲ့ဝိညာဉ်တော်ခံရတာပထမတစ်ခေါက်တုန်းကနော်ဖယားသခင်ဖယားနေ့မှာသူဝိညာဉ်တော်ခံရတယ်ဒီမှာကြတော့လဲဝိညာဉ်တော်ကိုငါသည်ချက်ချင်းခံရ၍ကောင်းကင်ဘုံ၌ပလင်တစ်ခုရှိ၏တဲ့နော်သူပလင်ကိုသူစပြီးတော့မြင်ရတာဖြစ်တယ်ဆိုတော့ဒူဒီအခန်းကြီး၄နဲ့အခန်းကြီး၅မှာပလင်ကိုခဏခဏပြောတယ်ဘယ်နှကြိမ်တောင်ပြောသလဲဆိုတော့16ကြိမ်တောင်ပြောတယ်ပလင်ကြီးပဲဆိုတော့စဉ်းစားကြည့်လိုက်ကျမ်းစာကကျွန်တော်တို့ဟိုးရင်တုန်းကဥပုသ္စာပြီးတင်တုန်းကတင်မှုတယ်ကျမ်းစာထဲမှာစကလုံးတစ်လုံးကိုအကြိမ်ကြိမ်သုံးလာရင်အဲ့ဒီအကြိမ်ကြိမ်သုံးတဲ့စကလုံးကသူပြောချင်တယ်တကယ်အဓိကပြောချင်တဲ့စကလုံးပဲအဲ့ဒါကြောင့်ကျမ်းစာလေ့လာတဲ့အခါမှာစကလုံးတစ်လုံးထဲကိုထက်ခါသုံးလာပြီဆိုရင်တတိထာဒီစကလုံးကသူပါပြောချင်နေတယ်လဲဆိုတာကိုအဲ့ဒီစကလုံးကိုအဓိကထားပြီးတော့ကြည့်ရမှာဖြစ်တယ်။ဟုတ်ပြီ။ဆိုတော့ဒီမှာပလင်းဆိုတဲ့စကလုံး16ခုထဲကတစ်ခုပေါ့နော်။အဲ့ဒါကျွန်တော်တွေ့ရတယ်။အဲ့ဒီပလင်းတစ်ခုရှိတယ်တဲ့။ပလင်းပေါ်မှာထိုင်တော်သူလည်းရှိတယ်တဲ့။ဆိုတော့ပလင်းရှိတယ်။ပလင်းပေါ်မှာထိုင်တယ်။ပြီးတော့ပလင်းရဲ့ပဝန်းကျင်မှာရှိတယ်။ပလင်းရဲ့ရှေ့မှာရှိတယ်။ပလင်ရဲ့အနာမှာရှိတယ်စသဖြင့်ပလင်ကိုဗဟုပြုတ်ပြီးတော့เนาะပေါ်ပြထားတဲ့ဗျာဒိတ်ဖြစ်တယ်ကျွန်တော်ပြပြောမယ်ပလင်ကိုဗဟုပြုတ်ပြီးတော့ပေါ်ပြထားတဲ့ဗျာဒိတ်ဖြစ်တယ်ခန်းကြီးလေးကเนาะအဲ့ဒီမှာเนาะကျွန်တော်တို့ပလင်ဆိုတဲ့အရာကိုကျွန်တော်တွေ့ရတယ်ပြီးတော့ရှိတယ်ဆိုတဲ့စကားလုံးပလင်တစ်ခုရှိတဲ့အကြောင်းပြီးတော့ပလင်ပေါ်မှာထိုင်တော်သူလည်းရှိတယ်ဆိုတဲ့စကားလုံးနှလုံးတွေ့ရတယ်ပလင်လည်းရှိတယ်ထိုင်တော်သူလည်းရှိတယ်ဆိုတော့ဓမ္မဟောင်းတစ်ခုလုံးထဲမှာကျွန်တော်ကြည့်တဲ့အခါကျတော့ပလင်ပေါ်မှာထိုင်တော်သူလို့ပြောလိုက်တာနဲ့တခါတည်းနားလည်လို့ရတာကဘယ်သူထိုင်လဲဆိုတော့ဖယားသခင်ထိုင်တယ်เนาะဆရာစောဝင်းလွင်ကဘန်ကောက်ကိုလာလဲဘူးတဲ့ဟိုတုန်းကသူမဆုံးသွားခင်တုန်းကပေါ့เนาะလာလဲတော့သူများသူ့ကိုမေးတယ်ပလင်ပေါ်မှာဖယားထိုင်တယ်ဆိုတော့မလုပ်လဲတဲ့အာသူကဘာဖြေလဲဆိုတော့ငုတ်တုတ်ထိုင်နေတယ်တဲ့ဖယားပလင်ပေါ်မှာတစ်ချိန်လုံးငုတ်တုတ်ထိုင်နေတယ်ဆိုတော့မဟုတ်သေးတယ်လို့ပဲပေါ့နော်။ဟုတ်ပြီ။ဆိုတော့ကျွန်တော်ပြောချင်တဲ့ point ကဖယားသခင်ပလင်ပေါ်မှာထိုင်နေတယ်။ဆိုတော့အဲ့ဒီထိုင်တော့သူဟာဖယားသခင်ဖြစ်တယ်။ကျွန်တော် automatic သိတယ်ဒါပြောစရာရှင်းစရာမလိုဘူး။ဂျူးတွေလည်းအဲ့လိုပဲနားလည်ထားတယ်။ထိုသူရဲ့အစင်းရောင်ဒီတဲ့ထိုင်တော့သူရဲ့အစင်းရောင်ဖယားသခင်ရဲ့အစင်းရောင်ငါကတွေ့ကြောက်ပဒမြကြောက်နဲ့တူဤတဲ့ပလင်ဤပဝန်းကျင်၌ကမြကြောက်အစင်းရောင်နဲ့တူသောတက်တန့်ရှိ၏တဲ့ဒီမှာကြောက်၃မျိုးကိုဖော်ပြထားတယ်ငါကွဲ့ရဲ့ပဒမြားရဲ့မြရဲ့ဖြစ်တယ်ဒီကြောက်ကဂျူးတွေအတွက်အဖိုးတန်ကြောက်မြေရနာဖြစ်တယ်အဖိုးတန်လို့ပြောတဲ့အခါမှာကြောက်မြေရနာတွေနားလည်တဲ့လူတွေသိပါလိမ့်မယ်ကျွန်တော်ကြောက်မြေကို၂မျိုးခွဲထားတယ်တစ်ခုကအလားစင်ကြောက်ရှိတယ်တစ်ခုကအဖိုးတန်ကြောက်ရှိတယ်အလားစင်ကြောက်ထဲမှာကြောက်စိမ့်နေပါတယ်အဖိုးတန်ကြောက်ထဲမှာစိန်တို့ပဒမြားတို့ပါတယ်အာဂျူးတွေအတွက်ငကွဲ့နဲ့ပဒမြားနဲ့မြဆိုတာကအဖိုးတန်ကြောက်ထဲမှာပါတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဟုတ်ပြီဒီတော့ဒီအဖိုးတန်ကြောက်တွေနဲ့ဖယားရဲ့ကိုရောင်တော်ကိုခိုင်းနိုင်ထားတာတွေ့ရတယ်ကျွန်တော်တို့ရေစကြေလအာ sorry ရေစကြေဟုတ်တယ်ရေစကြေလ28 73ထဲမှာစာတမဏကိုပေါ်ပြတဲ့အခါမှာဒီအဖိုးတန်ကြောင့်12မျိုးမဟုတ်ပါဘူး9မျိုးနဲ့ပေါ်ပြထားတယ်เนาะ9မျိုးနဲ့ပေါ်ပြထားတယ်အဲ့ဒီအယောင်3ယောင်စလုံးပါတယ်ငကတွဲ့ပါတယ်ပဒမြားပါတယ်ပြီးတော့မြလည်းပါတယ်ဒါပေမဲ့ဒီမှာဖယားကိုဒီအယောင်ထွန်းလင်းတဲ့သူ့ရဲ့အစေးယောင်ပေါ်ပြတဲ့နေရာမှာ3မျိုးပဲပေါ်ပြထားတာတွေ့ရတယ်ဆိုတော့ဒီ3မျိုးကဒီယေဘရဟိတ်တွေရဲ့ယင်ပတ်မှာထားထားတဲ့ကြောင့်12မျိုးထဲကအဓိက3မျိုးကျွန်တော်တွေ့ရတယ်ပထမကြောက်နဲ့နောက်ဆုံးကြောက်ကငကွဲ့နဲ့ပဒမြားဖြစ်တယ်ပြီးတော့၄ခုမြောက်ကြောက်ကမြဖြစ်တယ်အဲ့ဒီ၄ခုမြောက်ကဘာကိုပုံဆောင်တယ်လဲဆိုတော့ယူဒတွေကိုပုံဆောင်တာဖြစ်တယ်ယူဒလူမျိုးတွေကိုပုံဆောင်တာဖြစ်တယ်ဆိုတော့ဒီကြောက်တွေကဒီကြောက်နဲ့တူတယ်လို့ပဲပြောတာဖြစ်တယ်ဒီလိုကြောက်အယောင်ကွတ်တိဖြစ်တယ်လို့ပြောနေတာမဟုတ်ဘူးယောဟန်ကပြောချင်တာကဗျာဒိတ်ကတင်ကေတနဲ့ပဲပေါ်ပြထားတာဖြစ်တယ်သူ့အနေနဲ့ဖယားရဲ့အယောင်တော်ဖြစ်စေကောင်းကင်ရဲ့အယောင်တော်ဖြစ်စေမြင်တွေ့ဘူးတဲ့ယူပါယုံရဘူးတဲ့လူမှန်သမျှကခိုင်းနိုင်เสียတအားနဲ့တယ်
အဲ့ဒါကြောင့်သူတို့မြင်ဘူးတဲ့အရာတွေတခုခုနဲ့ခိုင်းနိုင်တာဖြစ်တယ်မတ်တော့အခုချိန်ယောဟန်ရှိပြီးတော့ဒါမှမဟုတ်ကျွန်တော်ထက်တယောက်ယောက်ကဗျာဒဲယူပါယုံရပြီးတော့ကောင်းကင်ရဲ့နန်းတော်ကိုတွားတွေ့မယ်ဆိုရင်ဖခင်ရဲ့အယောင်တော်ကိုပြောရမယ်ဆိုတော့ကျွန်တော်မာကျူရီအယောင်နဲ့မာကျူရီမင်းလင်းထားတာနဲ့တူတယ်လို့ပြောတဲ့လူလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့သူတို့မမြင်ဘူးတဲ့အလင်းတွေကျွန်တော်ဒီနေ့ခက်မှာတွေ့ရတာကိုဆိုတော့သူတို့မြင်ဘူးတဲ့ခိုင်နိုင်ချက်တွေကတော့ဒီကြောက်တွေနဲ့ခိုင်နိုင်ထားတာဖြစ်တယ်ထို့အပြင်ဒီကြောက်တွေဟာနော်ကျွန်တော်ကြည့်တဲ့အခါမှာယေရုရှလင်မြို့ရဲ့အောက်ခြေမှာထားထားတဲ့ကြောက်အမျိုးသား12ခုထဲက3ခုလည်းဖြစ်နေတယ်ဆိုတာတွေ့ရတယ်။အဲ့ဒီ12ခုထဲကအရာတွေကတပည့်တော်12ပါးကိုပုံဆောင်ထားတာလည်းဖြစ်တယ်ဆိုတာတွေ့ရတယ်။ဟုတ်ပြီ။ပြီးတော့အစင်းရောင်နဲ့တူသောတက်တန့်လည်းရှိတယ်တဲ့။ခုနပြောတဲ့မြတ်အစင်းရောင်နဲ့တူတဲ့ဆိုတော့သူကြည့်လိုက်တဲ့အခါမှာပလင်တော့ပောက်ဝန်းကျင်မှာပါရှိလဲဆိုတော့တက်တန့်ရောင်ဝင်းနေတယ်ဆိုတော့တွေ့ရတယ်။ဘာကိုပေါ်ပြတာလဲဆိုတော့ကျွန်တော်တက်တန့်လို့ပြောလိုက်တာနဲ့ကျွန်တော်ဖိယားသခင်ကလူတွေနဲ့ပြုလုပ်တဲ့ပရိညင်ကိုတတိယစေတာဖြစ်တယ်။အဲ့ဒီပရိညင်ကလူတွေနဲ့နှစ်ဖက်သဘောတူပြုတဲ့ပရိညင်မဟုတ်ဘူးတစ်ဖက်သက်ပြုတဲ့ပရိညင်ဖြစ်တယ်။ဘာကိုပေါ်ပြတယ်လဲဆိုတော့ဖိယားသခင်ရဲ့တစ္ဆာကိုပေါ်ပြတာဖြစ်တယ်။တက်တန့်ဆိုတာဖယားရဲ့အစ်စာတရားဖြစ်တယ်ဆိုတော့အစ်စာတရားနဲ့ပြည့်စုံသောဖယားသခင်အကြောင်းကိုကျွန်တော်တို့ဒီကြောင်ဒီနေရာမှာကျွန်တော်တွေ့ရရှင်ဖြစ်တယ်ဆိုတော့ဒီအကြောင်းအရာနဲ့ဆက်လင်းပြီးတော့ကျွန်တော်နည်းငယ်အကျမ်းချက်လေးကြည့်မယ်ရေစကြေလခန်းကြီးတက်ငယ်29:28မှာပလင်အတွင်း၌၎င်းပလင်ပတ်လည်၌၎င်းခါတရံမတ်ဒီအချက်ပိုင်း၌ဟာရှမေလရွှေအယောင်နဲ့မြေအယောင်ကဲသို့ထင်ရှား၏အောက်ပိုင်း၌မြေအယောင်ကဲသို့ထင်ရှား၍ပါလေ၌ထူထုတ်ထွန်းတောက်သောအယောင်ဒီမိုးရွာသောနေ့တွင်မိုးတိမ်၌ပေါ်သောတက်တန့်အယောင်ကဲ့သို့ဖြစ်၏တဲ့။ဤ၍ကားသာရဘုရား၏ဘုံတံအစင်းရောင်ဖြစ်သည်လို့ရေးထားပါတယ်။ကျွန်တော်ဘုရားသခင်ရဲ့ပလင်တော်ပတ်လည်မှာတက်တန့်ကဲ့သို့သောအရာရှိတယ်ဆိုတာတမန်ကျမ်းစာကတမဟောင်းထဲကလည်းဖော်ပြထားတာကျွန်တော်တွေ့ရပါတယ်။အဲ့ဒီတော့ဖယားသခင်ရဲ့ပလင်တော်ကအဲ့ဒီမှာတက်တက်ရောက်ရှိမယ်ဆိုရင်ဒီမှာကျွန်တော်တတိယတော့ပြောချင်တာကအေရီဥယင်ထဲမှာလည်းအဲ့ဒီလူမျိုးတက်တက်ကဲ့သို့သောအရာရှိတယ်ဒီတက်တက်ကဲ့သို့သောအရာကအလှတော့အပြင်ကနေလှမ်းကြည့်ရင်တွေ့ရတယ်လို့ပြောပါတယ်အဲ့ဒါကိုအာဒာနဲ့အေဝါနဲ့သူ့ရဲ့သားသမီးတွေကအေရီဥယင်ထဲနေမောင်းထုတ်ခံရပြီးတဲ့နောက်ပိုင်းမှာသူတို့လှမ်းကြည့်မယ်ဆိုရင်အဲ့ဒီတက်တန့်ကိုမြင်ရတယ်တဲ့။နောအီတို့လည်းမြင်ရမှာပေါ့။ဒါပေမဲ့လည်းနောအီခက်အလုံးမှာနောအီတို့ပြန်မြင်တဲ့တက်တန့်ကဘုရားသခင်ရဲ့အီရီဥယင်ကတက်တန့်မဟုတ်တော့ဘဲနဲ့မိုးရောင်နဲ့နေရောင်ထိတွေ့အောင်ဘုရားဖန်ဆင်းပြီးတော့အဲ့မှာဖယားကရောင်စဉ်ခုနှစ်ခုပါတဲ့တက်တန့်ကိုပေါ်ပြတယ်။ဘုရားကအမြဲတမ်းတစ္ဆာရှိတယ်ဆိုတာကိုပေါ်ပြနေခြင်းဖြစ်ပါတယ်။ဟုတ်ပြီ။ဒီတော့ပလင်တော်အခန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရှေ့ဆက်နေနေအနေငယ်ထပ်သွားမယ်။ဆိုတော့ဗျာဒိတ်ခန်းကြီး၄အငယ်၅နဲ့၆ကိုဆက်ကြည့်အောင်။အငယ်၅နဲ့၆မှာပလင်တော်ထဲကခုနကျွန်တော်ပြောတယ်ပလင်တော်ရှေ့တို့ပလင်တော်ရှေ့၌တို့ပလင်တော်အတွင်းတို့เนาะစသဖြင့်တွေ့ရတဲ့အရာပလင်ကိုအခြေပြုတယ်။အဲဒါကြောင့်ကျွန်တော်ပလင်ကိုမြင်းနီတားပြီးတော့အောက်မှာမြင်းဆောင်မြင်းချောင်းတားထားပါဗျ။ပလင်တော်ထဲကလက်စစ်ပြည့်ဤတဲ့စကားပြောတာမိုးကျိုးတာလည်းညီဤတဲ့မိုးကျိုးတာလို့ပြောတဲ့အခါမှာတကယ်မိုးကျိုးတာကိုပြောတာမဟုတ်ဘဲနဲ့စကားပြောတာကိုသူအဲ့လိုကြားရတာကိုပြောများဖြစ်တယ်ပလင်တော်ရှင့်နဲ့ဘုရားသခင်ဤဝိညာဉ်ခုနှစ်ပါးသည်ဟူသောမိခွက်ခုနှစ်လုံးတို့သည်ထွန်းလျက်ရှိဤပလင်တော်ရှင့်၌လည်းကြောက်တလင်းနဲ့တူသောဖန်ရည်ကံရှိဤပလင်တော်၏အတွင်း၌လည်းပတ်ဝန်းကျင်၌၎င်းတဲ့မျက်စိနဲ့တကူလုံးပြည့်သောတတဝါ၄ပါးရှိဤတဲ့ဟုတ်ပြီဒီမှာဖန်ရည်ကံအကြောင်းကျွန်တော်အနည်းငယ်ပြောပြမယ်ကျွန်တော်တို့တွေကောင်းကင်နိုင်ငံရောက်ပြီဆိုရင်ဖန်ရည်ကံနားမှာရကြမယ်လို့ရေးထားတယ်တခြင်းတွေလည်းဆက်ထားတယ်ဟုတ်တယ်နော်ဖန်ရည်ကံကြည်လင်လို့လို့အဲ့ဒီဖန်ရည်ကံကဆိုတော့အဲ့ဒီမှာယောဟန်ကသူ့ရဲ့ပတ်ဝန်းကျင်မှာသူကပတ်မုတ်ရှင်ရောက်နေဆိုတော့သူ့ပတ်ဝန်းကျင်မှာမြင်သမျှသောအရာအလုံးကရည်ကြီးပဲဖြစ်တယ်အဲ့ဒါလေသူကတတိယနေတဲ့အပိုင်းတစ်ပိုင်းရှိတယ်နောက်တစ်ချိန်တည်းမှာပဲကောင်းကင်ရဲ့မြင်ကွင်းမှာဖန်ရည်ကံကဲ့သို့သောကြည်လင်တဲ့ကျမ်းပြင်ကြီးတွေ့ရတယ်နော်အဲ့ဒီကျမ်းပြင်ဟာဖန်ရည်ကံကဲ့သို့သောဖြစ်တယ်အဲ့ဒီဖန်ရည်ကံပေါ်မှာကျွန်တော်တို့သွားလို့ရလိမ့်မယ်လို့ကျွန်တော်ထင်ဆရာရှိတယ်ဟုတ်ပြီ
ဒီတော့ဒီဖန်ရေကန်နားမှာကျွန်တော်တို့အားလုံးတနေကြရင်မတ်တရရမှာဖြစ်တယ်။အဲ့ဒီအချိန်မှာဖန်ရေကန်နားရှိပြီဆိုရင်ဘယ်နေရာရှိနေလဲ။ပလင်တော်ရဲ့အရှိမှာရှိတယ်။တနည်းအားဖြင့်ပြောမယ်ဆိုကျွန်တော်ဖရာသခင်ကိုပလင်တော်ပေါ်မှာထိုင်နေတဲ့ဖရာသခင်ကိုကျွန်တော်ဖန်ရေကန်ရှိတဲ့နေရာမှာသွားပြီးတော့ဖရာကိုကူးမြော်ရတဲ့အခွင့်ရှိမှာဖြစ်တယ်။အဲ့ဒီမြင်ကွင်းကိုမောရှေလည်းမြင်ခဲ့ဘူးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒီတော့ကျွန်တော်ဒီဖန်ရေကန်နားမှာတနေ့ကြရင်ဒီမှာရှိတော်သူတွေ Zoom ထဲမှာရှိတော်သူတွေ live ကြည့်ရှုနေတဲ့လူတွေ live မဟုတ်တော့လဲ video ကြည့်ရှုနေတဲ့လူတွေနဲ့တင်းတို့လည်းအဲ့ဒီဖန်ရေကန်နားမှာတနေ့မတ်တရရမှာဖြစ်တယ်အာမင်တင်းနဲ့ကျွန်တော်အဲ့ဒီနေ့အဲ့ဒီမှာလည်းအပြည့်မှာဆုံရမယ်အဲ့ဒီချိန်ကြရင်ကျွန်တော်တို့အိုချင်းလည်းမရှိဘူးနာချင်းလည်းမရှိဘူးခွဲခွာချင်းဆိုတာလည်းမရှိဘူးအဲ့ဒီဆုံတွေ့ချင်းကဘယ်တော့မှပြန်ခွဲစရာမလိုတော့တဲ့ဆုံတွေ့ချင်းဖြစ်တယ်ဘလောက်ဝမ်းမြောက်ရမလဲအဲ့ဒီနေ့ဒီနေ့ကျတော့ကျွန်တော်တို့ရညနာလိုက်ပြန်ခွဲလိုက် Zoom မလာနိုင်လိုက်နော် Zoom တွေ့ရရင်လည်းစကားမပြောအားလိုက်နဲ့ကျွန်တော်တို့ရရှုပ်ရှက်ခတ်နေတာပဲဒါပေမဲ့ပလင်တော်ရှေ့ရောက်တဲ့အခါမှာဒီမှာမြင်ထားတဲ့ယောဟန်မြင်ထားတဲ့မြင်ကွင်းတွေအကုန်လုံးကိုကျွန်တော်တို့ဒီမျက်စိနဲ့မြင်ရတဲ့အခါမျိုးရောက်ရမှာဖြစ်တယ်အဲ့ဒါဟာပလင်တော်ရဲ့အခန်းထဲမှာဖြစ်တယ်။ဟုတ်ပြီကျွန်တော်သုံးပါးသစုအဝင်အကြောင်းဒီထဲမှာအဖွဲ့ဝင်၄ဖွဲ့ရှိတယ်။အဲ့ဒီ၄ဖွဲ့ထဲကပထမတစ်ဖွဲ့ကိုကျွန်တော်ပေါ်ပြပေးမှာဖြစ်တယ်။ဒီပလင်တော်ရဲ့အခန်းထဲမှာပါဝင်နေတဲ့အစည်းအဝေးတက်နေတဲ့ဖွဲ့၄ဖွဲ့ရှိတဲ့ထဲမှာတစ်ဖွဲ့ကိုအရင်ပြောပြ။အဲ့ဒီတစ်ဖွဲ့ကတော့သုံးပါးသစုအဝင်တွေဖြစ်တယ်။သုံးပါးသစုပုဂ္ဂိုလ်တွေပေါ့နော်။ဒီကြက်ခန်းကြီး၄အငယ်၄ကိုကျွန်တော်အားလုံးမဖတ်တော့ဘူးဖတ်ပြီးသားဖြစ်တဲ့အတွက်ကြောင့်ပလင်ပေါ်မှာထိုင်တော်သူလည်းရှိခုနကျွန်တော်ပြောပြပြီပလင်ပေါ်မှာထိုင်တော်သူဆိုတော့ automatic ကျွန်တော်သိတယ်ဘယ်သူလဲခမီးတော်ဖရာသခင်ဖြစ်တယ်ပြီးတော့အခန်းကြီး၄အငယ်၅မှာခုနကျွန်တော်ဖတ်တယ်မရှင်းပြဘူးအဲ့ဒါပါလဲဆိုတော့ပလင်တော်ရှေ့၌ဖရာသခင်ဝိညာဉ်ခုနပါးသည်ဟူသောမိခွက်ခုနလုံးတို့သည်ထွန်းလင်းလျက်ရှိကြ၏မီးခွက်ဆိုတာကအသင်းတော်ကိုပြောတာဖြစ်တယ်။ဘုရားသခင်ရဲ့ဝိညာဉ်ခုနှစ်ပါးလို့ပြောထားတယ်။အသင်းတော်ကိုကြီးရှုနေတဲ့ဦးဆောင်နေသောဘုရားသခင်ရဲ့တန့်ရှင်းသောဝိညာဉ်တော်ကိုပေါ်ပြတာဖြစ်တယ်။ဘာဖြစ်လို့ခုနှစ်ပါးလို့ပြောသလဲဆိုတော့သူ့ရဲ့စုံလင်ခြင်းကိုပြောတာဖြစ်တယ်။သူဟာအသင်းတော်ခုနှစ်ပါးစလုံးကာလစလုံးမှာသူရှိနေတယ်။အဲ့ဒီအသင်းတော်ခုနှစ်ပါးကိုပို့ဆောင်တော်သူဟာတန့်ရှင်းသောဝိညာဉ်တော်ဖြစ်တယ်။အဲ့ဒါကြောင့်ဒီပလင်တော်ရှေ့မှာရှိသောဝိညာဉ်ဟာတခြားပုဂ္ဂိုလ်မဟုတ်ပဲတန့်ရှင်းသောဝိညာဉ်တော်ကိုပြောတာဖြစ်တယ်။အခန်းကြီး၄မှာပုဂ္ဂိုလ်တပါးတော့မပါလာဘူး။အဲ့ဒါကတော့သားတော်ဖြစ်တယ်။သူကတော့အခန်းကြီး၅မှာပဲပေါ်လာတယ်။အဲ့ဒီအခန်းကြီး၅ကိုမိတ်ဆက်ခြင်းလို့အခန်းကြီး၄ကိုရေးဟန်ရှိပါတယ်။ဆိုတော့အခန်းကြီး၅ကိုကျွန်တော်ခွာကျော်ပြီးတော့နည်းနည်းပြောပြမယ်။အခန်းကြီး၅အငယ်၆မှာထိုအခါပလေတော်မှစသောတတဝါလေးပါးနှင့်အသက်ကြီးသူတို့အလယ်၌အသေးတက်ပြီးတကယ်သောသူတငယ်ကြီးရက်လျက်ရှိသည်ကိုငါမြင်၏တဲ့ပလင်တော်ရှေ့မှာမတက်ရက်နေတာဖြစ်ပါတယ်ဆိုတော့တားတော်ပလင်တော်ပေါ်မှာမထိုင်မဲနဲ့အတက်ရက်နေတဲ့မြင်ကွင်းဖြစ်ပါတယ်ဒါမဲ့ကျွန်တော်အခန်းကြီး၅ကိုလေ့လာတဲ့အခါမှာသူကမတက်ပဲရက်သလားဆိုတာကိုကျွန်တော်ရှေ့ဆက်ပြီးတော့လေ့လာတော့ပါဘူးဟုတ်ကဲ့ဒီဝိုင်းချဲမှာဒီမြင်ကွင်းအစည်းအဝေးပွဲထဲမှာခမီးတော်ရှိတယ်တန်ရှင်းသောဝိညာဉ်တော်ရှိတယ်သားတော်ရှိတယ်ဆိုတာကိုကျွန်တော်မြင်စေချင်တယ်ဒါပေမဲ့ဒီအခန်းကြီး၄မှာတော့သားတော်မရှိဘူးလို့ကျွန်တော်ပြောချင်တယ်ဟုတ်ပြီကျွန်တော်တို့နံပါတ်1သွားမယ်အဲ့ဒါတော့အသက်ကြီးသူ24ပါးအကြောင်းဖြစ်ပါတယ်ခုနကျွန်တော်တို့အခန်းငယ်၄ကိုကြော်သွားတယ်အခန်းငယ်၄အခုပြန်ပြီးတော့အရှင်းပြပေးမှာဖြစ်တယ်ထိုပလင်ဤပတ်ဝန်းကျင်၌အခြားသောပလင်24ပလင်ရှိထိုပလင်တို့အပေါ်၌အသက်ကြီးသူ24ပါးတို့သည်ဖြူသောအဝတ်ကိုဝတ်ဆင်လျက်ခေါင်းပေါ်၌ရွှေတရဖူကိုစောင်းလျက်ထိုင်နေကြ၏တဲ့။ဟောပြီးပလင်အကြောင်းတော့ကျွန်တော်အနေငယ်ပြောပြီးပြီ။အသက်ကြီးသူအကြောင်းပြောရအောင်မယ်။အော်ပလင်အကြောင်းမပြောတဲ့အကြောင်းရာတချို့ရှိတယ်။ပလင်ဆိုတာကတကယ်ပလင်ကြီးမှာထိုင်နေတဲ့မြင်ကွင်းကိုကျွန်တော်မြင်ကောင်းမြင်မိလိုက်မယ်။တကယ်တော့ပလင်ဆိုတဲ့စကားလုံးရဲ့အတိတ်ပဲကအုပ်ဆိုးခြင်းနဲ့အခွင့်အာဏာကိုပြောတာဖြစ်တယ်။တကိုးနဲ့အခွင့်အာဏာရတာကိုပြောတာဖြစ်တယ်။သဖရာသခင်ရဲ့အုပ်ဆိုးခြင်းနဲ့အခွင့်အာဏာဟာဘယ်နေရာကိုပေါ်ပြတယ်လဲဆိုတော့ကောင်းကင်တစ်ခုလုံးနဲ့
ညီကြီးတခုလုံးကိုပုံဆောင်တာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့အခုရှင်းပြရင်းနဲ့ကျွန်တော်ပေါ်ပြသွားမှာဖြစ်တယ်အသက်ကြီးသူဆိုတာကိုဘာကိုပြောတာလဲ elder ပေါ့နော်တချို့ကအသက်ကြီးသူဆိုတာကောင်းကင်တမန်လို့ပြောတတ်ကြတယ်ကောင်းကင်တမန်ဟုတ်သလားမဟုတ်ဘူးလားဆိုတာတမန်ကျမ်းစာတအုပ်လုံးမှာဓမ္မဟောင်းဖြစ်စေဓမ္မသစ်ဖြစ်စေကောင်းကင်အသက်ကြီးသူကောင်းကင်တမန်ကိုအသက်ကြီးသူလို့နိုင်ထားတဲ့ကျမ်းချက်တစ်ခုမှမရှိပါဘူးရကြခန်းကြီးခွန်ငယ်ဆက်တက်မှာပူပြီးရှင်းသွားတာကအသက်ကြီးသူဟာကောင်းကင်တမန်မဟုတ်ကြောင်းပလင်တော်မှဆတ်တော်အသက်ကြီးသူတို့နဲ့တတဝါလေးပါးပတ်ဝန်းကျင်၌ယက်နေတော်ကောင်းကင်တမန်အပေါင်းတို့စီလို့ပြောပါတယ်ပလင်တော်ရှေ့မှာရှိတဲ့အုပ်စုတွေထဲမှာကောင်းကင်တမန်တွေလည်းပါတယ်အသက်ချေမကတော့ကောင်းကင်တမန်တွေဖြစ်တယ်ဆိုတော့အသက်ကြီးသူနဲ့ကောင်းကင်တမန်ကိုဒီမှာရှင်းရှင်းလင်းလင်းလေးခွဲထားတာကိုကျွန်တော်တွေ့ရပါတယ်ဆိုလိုတာကအသက်ကြီးသူတွေဟာကောင်းကင်တမန်တွေမဟုတ်ဘူးဆိုတာကိုပဲပြောချင်တာဖြစ်ပါတယ်။ဒါဆိုရင်အသက်ကြီးသူဆိုတာဘယ်သူတွေလဲ။ကောင်းကင်မှာအသက်ကြီးသူရှိသလား။ကျွန်တော်တို့မမဝိုက်ကနော်အီနော့ကားတဲ့နော်ဂျူပီတာလူမျိုးနော်ခပတ်ပါတဲ့စေတန်ဂျိုလူမျိုးခပတ်ပါတဲ့နေရာဂျူပီတာလူမျိုးနေရာမှာတဲ့ဖိုးဖိုးအီနော့ကိုတွေ့ပါတယ်တော့ပြောတဲ့အခါကျတော့နော်စန့်ကျင်သူတွေကဘယ်လိုပြောလဲဆိုတော့အလန်ဂျူဝိုင်ကမားတယ်တဲ့ကောင်းကင်မှာဘယ်သူမှမအိုဘူးတဲ့ဖိုးဖိုးဆိုတာမရှိဘူးပေါ့တော့အကုန်လုံးကအသက်ရနှုတ်ပြူရမယ်တဲ့အီနော့ဆိုတာကောင်းကင်ရောက်ရင်အိုမှာမဟုတ်ဘူးလို့ပြောတယ်တမာကျန်းစာထဲမှာကျွန်တော်တို့မကြာခဏအသက်ကြီးသူအသက်ကြီးသူဆိုတဲ့စကားလုံးကိုတွေ့ရတယ်အဲ့ဒီမြင်ကွင်းကိုကျွန်တော်တို့တခါတည်းပဲကျွန်တော်မျက်စိထဲမြင်တဲ့အခါကျအဖိုးကြီးတွေမုတ်စိတ်မွေးရှည်ရှည်ကြီးတွေအင်ဂျီရှည်ရှည်ကြီးတွေကာဝန်ကြီးတွေကိုထားတာပဲကျွန်တော်တို့မျက်စိထဲမှာမြင်ရောက်ကြည့်တယ်ဒါပေမဲ့ကျွန်တော်တို့တွေကောင်းကင်ရောက်တဲ့အချိန်မှာတော့เนาะမျက်နှာနှုနှုလေးတွေเนาะပန်းရောင်တန်းပြီးတော့တွေးတွေပြည့်နေတဲ့မျက်နှာတွေငယ်ရွယ်နှုပြူတဲ့မျက်နှာတွေပဲကျွန်တော်တို့ကိုယ့်ကိုယ်ကိုတော့အဲ့လိုပဲမြင်ရောင်းတယ်ဒါပေမဲ့ဖျားနဲ့တချို့သောသူတွေကိုတော့ကျွန်တော်တို့အဖိုးကြီးလိုပဲမြင်ရောင်မိတယ်ပေါ့เนาะတကယ်တော့ကောင်းကင်နိုင်ငံမှာအိုခြင်းဆိုတာမရှိပါဘူးတမာချန်းစာကအသက်ကြီးသူလို့ပေါ်ပြတဲ့အခါမှာအိုသောသူတွေလို့ပေါ်ပြတဲ့အခါမှာတကယ်အတက်ကိုပြောတာမဟုတ်ပဲねယိုသေးချင်းနဲ့သူတို့ရဲ့ရင့်ကျက်မှုကိုပေါ်ပြပေးနေတဲ့စကားလုံးတွေဖြစ်ပါလေ။အဲ့ဒါလေးကိုနားလည်စေချင်တယ်။ဟုတ်ပြီ။ဒီတော့အတက်ကြီးသူလို့ပြောတဲ့အခါမှာတကယ်အိုပြီးတော့เนาะအဲ့လိုဖြစ်တာမဟုတ်ဘူး။တခြားဂျိုကပုံကိုယ်တွေလည်းမဟုတ်ပါဘူး။เนาะယောဘအထက်မှာရေးထားတဲ့တခြားကဘာကဖယားရဲ့သားတွေကအစည်းဝေးလာတက်တယ်လို့ပြောတယ်။အဲ့ဒါလည်းကောင်းကင်သမန်တော့မဟုတ်တာ။တခြားကဘာကလူတွေဖြစ်တယ်။ဒါပေမဲ့ဒီအတက်ကြီးသူတွေကအဲ့ဒီလိုအချားကဘာကလည်းမဟုတ်တယ်လို့ကောင်းကင်တမန်တွေလည်းမဟုတ်ဘူးဆိုတာကျွန်တော်တို့ရှေ့ဆက်ပြီးတော့လေ့လာတော့မှာဖြစ်ပါတယ်။ဟုတ်ပြီ။ကျွန်တော်တို့ကြည့်ရအောင်။အသက်ကြီးသူ24ဆိုတဲ့နော်ပလင်24ခုတွေ့ပြီးတော့အသက်ကြီးသူ24ပါဆိုတဲ့စကားလုံးကိုတွေ့တယ်။ပြီးတော့ဖြူသောအဝက်ကိုဝတ်တယ်ဆိုတဲ့စကားလုံးတွေ့ရတယ်။ဆိုတော့ကျွန်တော်အနေနဲ့24ပါကိုအရင်မရှင်းပြခင်မှာဖြူသောအဝက်ကိုဝတ်တယ်ဆိုတဲ့စကားလုံးကိုအသက်ကြီးသူ24ဦးက24ပါးကဘယ်လိုပုံကိုယ်တွေလဲဆိုတာကိုကျွန်တော်ဖော်ပြတဲ့အခါမှာအသုံးပြုဖို့အတွက်ဒီဟာလေးကကောင်းပါတယ်ဆိုတော့ဖြူသောအဝက်ကိုဝတ်တယ်ဆိုတဲ့စကားလုံးကိုကျွန်တော်ကြည့်ရအောင်ဆိုတော့ဖြူသောအဝက်ကိုဝတ်တယ်ဆိုတဲ့စကားလုံးကကျွန်တော်ဗျာဒိတ်ချက်အခန်းကြီးခွန်အငယ်9မှာထို့နောက်မှငါကြည့်လျက်အတီးအတီးဘာသာစကားကိုပြောသောလူအမျိုးနွယ်ခတ်သိန်းတို့ထဲမှထွက်၍အဘယ်သူမှမရည်သွက်နိုင်သောလူများအပေါင်းတို့သည်ဖြူသောအဝက်လိုကိုဝတ်စင်လျက်စွန်ပလွန်ခက်ကိုကင်လျက်ပလင်တော်ရှိတိုးတငယ်ရှိမှရက်နေကြဤဆိုပြီးရေးထားပါတယ်ဆိုတော့လူများကဘာသာစကားမျိုးမျိုးပြောသောလူမျိုးနွယ်တွေကဖြူသောဝတ်လို့ဝတ်တယ်တဲ့ဒီပုံကိုယ်တွေဟာကောင်းကင်သားတွေမဟုတ်ပါဘူးမြေကြီးကနေကောင်းကင်နိုင်ငံရောက်တဲ့လူတွေဖြစ်တယ်ဒီနေ့ဖြူသောဝတ်လို့မဝတ်ကြအောင်เนาะကျွန်တော်ဆိုမဲတဲ့အဝတ်ရဝတ်ထားတယ်မမီလန်ဆိုညီသောဝတ်ဝတ်ထားတယ်เนาะကျွန်မဒီမှာတွေ့ရသမျှเนาะသက်စုဖြိုးဆိုရင်တော့နီတာရဲ့မဲတာရဲ့ဝတ်ထားတယ်။နော်ယာနာဆိုရင်တော့စစ်ရောင်လိုလိုပါလိုလိုနဲ့ဝတ်ထားတယ်။ဒါပေမဲ့ဒီမှာတွေ့ရတဲ့ဖြူသောဝတ်လုံဆိုတာခြီနဲ့လှုပ်ထားတဲ့ဂွန်းနဲ့လှုပ်ထားတဲ့ဝတ်လုံကိုပြောတာမဟုတ်ဖျားဘုံနဲ့ပြည့်တဲ့ဝတ်လုံကိုပြောတာဖြစ်တယ်။အဲ့ဒီဝတ်လုံကိုကျွန်တော်တို့အားလုံးတူတူဝတ်ရမှာအဲ့ဒီနေ့မှာဘယ်သူအသားကအဲ့ဒီအသားကပိုကောင်းတယ်လဲဆိုတာမရှိဘူး။အကုန်လုံးအသားအတူတူပဲဖြစ်တယ်။ဘာအသားလဲဆိုတော့ယေရှုရဲ့မြစ်တာတော်နဲ့လှုပ်ထားတဲ့ဝတ်လုံအသားဖြစ်တယ်။ကဲတင်ချင်းဝက်လုံးဝက်ရမှာဖြစ်တယ်ဒီတော့အသက်ကြီးသူတွေဟာအဲ့ဒီဖြူသောဝက်လုံးကဲတင်ချင်းဝက်လုံးကိုဝက်တော်သူတွေဖြစ်တယ်ဆိုတာအခန်းကြီး3အငယ်4နဲ့5အခန်းကြီး3အငယ်18
ခန်းကြီး6ငယ်17ခန်းကြီး9ငယ်734တွေမှာလဲရှားမယ်ဆိုရင်အဲ့ဒီဖြူသောဝက်လုံးအကြောင်းဆက်ပြီးတော့တွေ့ရမှာဖြစ်တယ်ကျွန်တော်အကုန်လုံးမဖတ်တော့ဘူးเนาะအခန်းကြီးခန်းကြီး၄ငယ်၄ကိုဆက်ဖတ်မယ်ဆိုရင်အဲ့ဒီဖြူသောဝက်လုံးကိုဝတ်စင်မကဘူးခေါင်းပေါ်မှာရွှေတရဖူကိုစောင်းတယ်တဲ့ရွှေတရဖူဒီတရဖူအမျိုးအစားကိုကြည့်တဲ့အခါမှာသူ့ရဲ့မူရင်း Greek စာကိုကြည့်မှပဲပို့ပြီးတော့သိရတယ်မူရင်း Greek စာမှာအဲ့ဒီတရဖူကို Stefanovic လို့ခေါ်တယ် Stefanovic ကျွန်တော်ဆရာရဲ့နာမည်နဲ့တူတူပဲနော်ဒီဆရာရဲ့နာမည်နဲ့တူတူပဲဆိုတော့ဒီ Stefanovic ဆိုတဲ့စကားလုံးကဘယင်တွေဝက်လေးရှိတဲ့ဆောင်းလေးရှိတဲ့တရဖူအမျိုးအစားမဟုတ်ဘူးဒီတရဖူအမျိုးအစားကအိုလံပစ်ပွဲတွေမှာအိုလံပစ်ပွဲကိုနိုင်တဲ့လူတွေကိုချီးမြှင့်တဲ့တရဖူမျိုးစားဖြစ်တယ်ဆိုလိုတာကတခုခုကိုစ조사ပြီးတော့နောက်ဆုံးမှရတဲ့တရဖူမျိုးချီးမြှင့်တဲ့တရဖူမျိုးဖြစ်တယ်အဲ့ဒါကြောင့်เนาะဗျာဒိတ်37မှာငါဒီအလင်းမြန်လာမီတင်းဤတရဖူကိုအဘယ်သူမှမယူစေခြင်းကရခဲ့ပြီးတော့အရာကိုဆွဲကင်လို့တဲ့တရဖူလို့ဒီမှာပြောတဲ့အရာကပြောက်ဆုံးသွားလို့ရတယ်ဆုံးရှုံးသွားလို့ရတယ်ဒါပေမဲ့ဆွဲကင်ပါတဲ့အများတန်းဆွဲကင်ပါတရဖူကိုမလွတ်မိစေနဲ့လို့ပြောတာဖြစ်တယ်ဒီမှာရှိတဲ့ယုံကြည်သူတွေအားလုံးကျွန်တော်ရဲ့ယုံကြည်ခြင်းနှုတ်ကပတ်တော်ယုံကြည်ခြင်းကိုလုံးဝမစွန့်မိဖို့သိရေးကြည့်ပါတယ်စွန့်မိတာနဲ့ကျွန်တော်တရဖူကိုစွန့်တာနဲ့အတူတူပဲဖြစ်တယ်အဲ့ဒီကြောင့်ကျွန်တော်တရဖူကိုဘယ်သူမှမယူစေခြင်းကလို့ပြောတယ်ကျွန်တော်တရဖူစွန့်သွမ်းသူများကောက်ယူသွားတာမျိုးတော့မဟုတ်ပါဘူးဒါပေမဲ့ခိုင်းနိုင်ပြီးပေါ်ပြထားတာဖြစ်တယ်ဆိုတော့တရဖူလို့ပြောလိုက်တာနဲ့ဘသူတွေလဲဒီမှာအတင်းတော်ကိုသူပြောလိုက်တဲ့စကားကတင့်ရဲ့တရဖူလို့ပြောတာအတင်းသူအတင်းသားရဲ့တရဖူကိုပြောတာဖြစ်တယ်ဆိုလိုတာကယုံကြည်သူရဲ့တရဖူကိုပြောတာဖြစ်တယ် Stefanovic ဆိုတာ Stefanovic ဆိုတဲ့စကားလုံးဖြစ်တယ်ဆိုတော့အသက်ကြီးသူတွေစောင်းတဲ့တရဖူကရွှေတရဖူကဘယ်လိုမျိုးစားလဲဆိုတော့သူတို့ဒုက္ခခံပြီးတော့အမြဲတမ်းဖျားကိုဖက်တွယ်ထားတဲ့လူတွေဖြစ်တယ်ဆိုတာတွေ့ရတယ်နောက်ထပ်ကြည့်မယ်ဆိုရင်အဲ့ဒီပလင်24ခုပေါ်မှာထိုင်နေကြတယ်တဲ့နောက်ဆုံးမှာစောင်းလက်ထိုင်နေကြရင်တရဖူလေးကလည်းစောင်းတယ်အဝက်ကလည်းဖြူဖြူလေးဝတ်ထားတယ်ပြီးတော့ပလင်ပေါ်မှာလည်းထိုင်ခွင့်ရှိတယ်ဘလောက်ဟန်ကြလဲထိုင်တယ်ဆိုတဲ့စကားလုံးကိုကျွန်တော်ရှင်းဆက်ကြည့်အောင်ဗျာဒိတ်3ငွေ27မှာငါဒီအောင်မြင်၍ငါခမီးတော်ဤပလင်တော်ပေါ်မှာခမီးတော်နဲ့တူထိုင်နေတကယ်တော့ကျွန်တော်အခန်းကြီး9မှာပလင်ပေါ်မှာထိုင်ရတဲ့အကြောင်းကိုကျွန်တော်ကြည့်မှာဖြစ်တယ်။အောင်မြင်သောသူသည်ငါ၏ပလင်ပေါ်မှာငါနဲ့အတူထိုင်နေရသောအခွင့်ငါပေးမည်တဲ့။အသင်းတော်ကိုပြောလိုက်တဲ့စကားကအောင်မြင်တယ်ဆိုရင်တဲ့ပလင်ပေါ်မှာထိုင်ခွင့်ရှိမယ်တဲ့။ကျွန်တော်တို့တွေအားလုံးကပလင်ပေါ်မှာထိုင်ခွင့်ရှိမယ်လို့ဖခင်ကဂတိပေးထားတယ်။သခင်ယေရှုပေးတဲ့ဂတိကိုယုံလား။သူဟန်ဆောင်ပြီးတော့ငါတို့စိတ်ပျော်သွားအောင်နော်စိတ်အားတက်သွားအောင်ငါပလင်ပေါ်မှာငါပေးထိုင်မှာနော်ဆိုပြီးတော့ကလေးချော့တယ်လို့သူပြောတယ်လား No ဖခင်ကအဲ့လိုမပြောဘူးဖခင်ကအတီပြောတာဘာပြောလဲအောင်မြင်သောသူကငါပလင်ပေါ်မှာနော်ပလင်ပေါ်မှာငါနဲ့အတူထိုင်ရမယ်တဲ့ခမီးတော်ကသူ့ကိုပလင်ပေးတယ်အဲ့ဒီပလင်အကြောင်းကိုလာမဲ့အခန်းကြီး9မှာအသေးစိတ်ရှင်းပြမယ်နော်အရင်စိတ်ဝင်စားစရာကောင်းတယ်ဗျာဒိတ်ကျမ်းခန်းကြီး20အငယ်4မှာပလင်များကိုလည်းငါမြင်၏တဲ့ပလင်ပေါ်မှာထိုင်သောသူတို့သည်တရားစင်ရသောအခွင့်ကိုရကြ၏ခုနကျွန်တော်ပြောပြပြီးပလင်ဆိုတာကတကယ့်ထိုင်ခုံဆိုတာချက်တကိုးနဲ့ဘာနဲ့လဲဆိုတော့တရားစင်ရတဲ့အခွင့်ဖြစ်တယ်ဟုတ်ပြီနော်ဒီမှာလည်းတရားစင်ရသောအခွင့်ရှိတယ်လို့ရေးထားတယ်ဟုတ်ပြီဒီမှာပလင်ပေါ်မှာထိုင်သောသူတွေဘယ်သူတွေဆိုတော့တန့်ရှင်းသူတွေဖြစ်တယ်အဲ့ဒီအတွက်ကြောင့်ခုနအသက်ကြီးသူ24ပါးကပလင်ပေါ်မှာထိုင်ခွင့်ရှိတော်သူတွေဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ကောင်းကင်တမန်တွေကပလင်ပေါ်မှာထိုင်လာ။မထိုင်ဘူးသူတို့ဖျားရှိမှမတ်တရရတာ၊ခေါင်းငုံရတာ၊ပြက်ဝှက်ရတာ။ဒါပေမဲ့အသက်ကြီးသူတွေကဘလောက်ခံကြလဲ။သူတို့မှာဖျားရဲ့ပလင်ကိုဝိုင်းပြီးတော့24ခုသောပလင်သူတို့မှာရှိတယ်၊သူတို့ထိုင်ခွင့်ရှိတယ်။အဲ့ဒီလူတွေကအဲ့ဒီပုံကိုတွေကဖြူသောဝက်လုံးဝက်တယ်ရွှေတရဖူကိုစောင်းတယ်ပလင်ပေါ်မှာထိုင်ခွင့်ရှိတယ်တခြားလူတွေမဟုတ်ဘူးဒီလူတွေကတော့တန့်ရှင်းသူတွေဖြစ်တယ်ဟာဒါဆိုရင်မေးခွန်းထုတ်ဆရာရှိပြီဟာဆရာရဲ့ကျွန်တော်တို့တင်နေတာပကွာတာလုံးကောင်းကင်နိုင်ငံမှာတန့်ရှင်းသူမရှိဘူးဟာဘယ်သူမှကောင်းကင်မရောက်သေးဘူးဆိုပြီးလို့ဖြစ်တာလဲလို့
တဲ့အနေနဲ့မေးစရာရှိတယ်။ဒါဆိုရင်ဒီ24ခုသောပုံကိုယ်ရဲ့ဘယ်သူတွေဖြစ်မလဲ ?24 ဆိုတဲ့စကားလုံးကဘာကိုပုံဆောင်တာလဲ ?80 သွားရင်လည်းအကြောင်းအရာတွေဆက်သွားမယ်။ဘာဖြစ်လို့24လို့ပြောတာလဲ?ဓမ္မဟောင်းထဲမှာနော်အဲ့ဒီအကြောင်းအရာလေးကျွန်တော်ကြမ်းချက်လေးနဲ့ပေါ်ပြမယ်နော်။ဗျာဒီခိုင်း23ငယ်73ကနေ24မှာထိုတကား32ပေါက်၌ဒါယေရုရှလင်မြို့တစ်ကိုပြောတာဖြစ်တယ်။ကောင်းကင်တမန်32ပါးရှိ၏တဲ့။ယေရုရှလင်မြို့တစ်ရဲ့လေးဖက်လေးတန်နော်။အဲ့ဒီတကပေါက်တစ်ဖက်မှာတကပေါက်3ခုရှိတယ်။အဲ့ဒီတကပေါက်တွေကိုစောက်နဲ့ကောင်းကင်တမန်တွေရှိတယ်။အဲ့ဒီကောင်းကင်တမန်တွေအပြင်ဣသေလအမျိုး32မျိုးတို့၏အမိနာမတို့ဒီထိုတကားပေါ်၌ရေးထားလျက်ရှိ၏တဲ့။ယေရုရှလင်မြို့တစ်ကြီးရဲ့တကားပေါ်မှာဣသေလလူမျိုး12မျိုးရဲ့နာမရေးထားတယ်။ပြီးတော့အငယ်14မှာမြို့ရိုးအမြင့်တီ32ထပ်ရှိသို့တငယ်ဣတမန်တော်32ပါးဣနာမတို့ဒီမြို့ရိုးအမြင့်ပေါ်၌ရေးထားလျက်ရှိ၏တဲ့။သူရဲ့ foundation 12ခုထဲမှာတမန်တော်တွေရဲ့နာမတွေရေးထားတယ်။ဆိုလိုတာကဓမ္မဟောင်းထဲမှာရှိတဲ့ဣသေလလူမျိုး12မျိုးဓမ္မတစ်မှာရှိတဲ့တပိတော်တမန်တော်12မျိုးပေါင်းရင်ပဲတစ်ခုရလဲ7နဲ့အပေါင်း7နဲ့24ရတယ်ဓမ္မဟောင်းတစ်ခုလုံးဓမ္မတစ်တစ်ခုလုံးမှာရှိတဲ့ယုံကြည်သူတွေအားလုံးရဲ့ကိုယ်စလဲအနေနဲ့ကောင်းကင်မှာအသက်ကြီးသူ24ဦးရှိတယ်အဲ့ဒါကိုပြောတာဖြစ်တယ်ဒီအသက်ကြီးသူ24ဦးကဘယ်တော့မှများရောက်သွားတယ်လဲမတ်သက်ခိုင်း29အငယ်51ကနေ53ကိုကြည့်တဲ့အခါမှာခရစ်တော်အသေးခံတဲ့အချိန်မှာတင်ကြိုင်ကွဲတယ်။ထားမြောက်တဲ့နေ့မှာခရစ်တော်နဲ့အတူထားမြောက်လာကြတယ်။အဲဒီပုံကိုယ်တွေဟာယေရုရှလင်မြို့ထဲကိုဝင်ပြီးတော့အေဖက်ခန်းကြီးလေးအငယ်8ကိုကြည့်တဲ့အခါမှာဒီပုံကိုယ်တွေဟာခရစ်တော်နဲ့အတူကောင်းကင်ကိုတက်သွားတဲ့အကြောင်းကျွန်တော်တွေ့ရတယ်။ကောင်းကင်မှာစာလံဆရာဘာပြောလဲဆိုတော့သူတို့ကောင်းကင်တက်သွားတဲ့အခါမှာကောင်းကင်ရောက်တဲ့အခါမှာကောင်းကင်တကားပိတ်ထားတယ်ပိတ်ထားတဲ့အခါမှာအပြင်ကနေဒီပုပ်ကိုတွေကအော်ပေးတယ်။တကားကြီးဖွင့်ပေးပါဖွင့်ပေးပါဆိုတော့အထဲကနေပြန်အော်ပေးတယ်။ဘာဖြစ်လို့ဖွင့်ပေးရမှလဲဒီတကားကိုနော်ကောင်းကင်တကားကိုဘာဖြစ်လို့ဖွင့်ပေးရမှလဲပြန်အော်တယ်။အပြင်ကနေနော်အသေးတက်ခံတဲ့သိုးတငယ်အောင်မြင်ချင်းနဲ့ပြန်လာပြီးတဲ့တကားဖွင့်ပေးပါဖွင့်ပေးပါအတွင်းကလူတွေပြန်မေးတယ်အဘယ်သူလဲဘယ်သူလဲတကယ်တော့မကြားလိုက်လို့မဟုတ်ဘူးပြန်ပြောစေချင်လို့ဖြစ်တယ်နော်အသေးသက်ခံပြီးတော့အောင်ပွဲနဲ့ပြန်လာတော့သိုးတငယ်ဒါဝိအမျိုးသူ့အသက်တကားဖွင့်ပေးပါဖွင့်ပေးပါအတွင်းထဲကအပြင်ကနေပြန်អော်တယ်အဲ့ခါကျတကားဖွင့်ပြီးတော့ခရစ်တော်နဲ့အတူသူတို့ဝင်တာအဲ့ဒီ24ဦးသောသူတွေဟာကဘာပေါ်မှာရှိသမျှလူတွေအားလုံးကိုကိုစားပြုမဲ့ကိုယ်စားလှယ်တွေဖြစ်တယ်ဆိုတာကိုနားလည်စေချင်တယ်ကျွန်တော်ယုံကြည်တယ်အဲ့ဒီအဲထဲမှာအဲ့ဒီ24ဦးတည်တဲ့လူတွေ24ဦးကွတ်တိရှိချင်မှရှိမယ်ဒါ symbolic ဖြစ်တယ်နော်ဒါ symbolic ဖြစ်တယ်24ပါကွတ်တိလည်းဖြစ်နိုင်တယ်ဒါပေမဲ့ဗျာဒိတ်ကျမ်းဆိုတော့ဒါဟာအသေးကိတာဖြစ်တယ်24ယောက်စလုံးဖြစ်ချင်မှဖြစ်မယ်ကျွန်တော်အမြဲတမ်းမှထားဖို့ဗျာဒိတ်ဆိုတာအသေးကိတာနော်အဲ့ဒါလေးကိုမှထားစေချင်ဟုတ်ပြီဆိုတော့ကျွန်တော်တို့နောက်ထပ်တစ်ခုစိတ်ဝင်စားစရာကောင်းတာတစ်ခုရှိတယ်ကျွန်တော်တို့900ခန်းကြီး24ငယ်78မှာတကယ်တော့78 900ခန်းကြီး24ငယ်တက်ကနေစဖတ်ကြည့်လိုက်မိမှန်တော်မှာတာဝန်ကျမဲ့ယစ်ပရောဟိတ်24ယောက်ကိုရွေးထားတယ်24ယောက်လို့ပြောတဲ့ခါမှာခေါင်းဆောင်24ယောက်ဖြစ်တယ်ဆိုတော့24ယောက်ကတယောက်ကတစ်ဖွဲ့ကိုအောက်ကုတ်ကဲပြီးတော့အုပ်ဆိုးတယ်နော်တစ်ဖွဲ့မှာသူတို့အုပ်စုလိုက်ရှိတဲ့အချက်မှာတဖွဲ့ကိုတယောက်ကဥဆောင်ပြီးတော့ဥပမာယောဟန်နှစ်ချင်းဆရာယောဟန်ရဲ့အဖေဇက်ခရီးဆိုရင်လည်းခေါင်းဆောင်တယောက်ဖြစ်တယ်ဆိုတော့သူတို့အလဲကျရင်သူတို့ကမိမန်တော်မှာအလုပ်လုပ်ရတယ်အဲ့ဒီမှာ24ယောက်မြောက်တော့သူကတဲ့မာဇိဖြစ်တယ်တဲ့မာရိမုံတော်မာဇိအဲ့ဒီမာရိကနော်24ယောက်မြောက်ဆိုတော့သူကအဖွဲ့နော်တဖွဲ့မှာဆယ်ယောက်ရှိမယ်ဆိုရင်သူက24ယောက်မြောက်ဆိုတော့တစ်ဖွဲ့ရဲ့အယောက်24ယောက်မြောက်ဆို240မြောက်ဖြစ်လိမ့်မယ်နော်အဲ့ဒါကျွန်တော်တို့အဖွဲ့တစ်ဖွဲ့ထဲမှာအဲ့လောက်ရှိတယ်နောက်ထပ်အခန်းကြီး25ကိုဖတ်ရင်900ခန်းကြီး25ဖတ်ရင်အဆိုတော်တွေလည်းသူတို့ရွေးထားတယ်
ဲ့ဒီအဆိုတော်တွေလဲเนาะဘုရားเจ้ามาသူတို့အဆိုတော်တွေကိုလဆာပေးတယ်เนาะကျွန်တော်ဒီခက်မှာတော့အဆိုတော်တွေလဆာမရဘူးကျွန်တော်တင်းတော်မှာအဆိုတော်ရှိရင်အခမဲ့လိုချင်တယ်ပတ်စံမပေးခြင်းကြောင်เนาะသူတို့လဲတကယ်တော့စူးစားရတာပဲဆိုတော့သူတို့လဲเนาะပေးတင်တဲ့ဟာဖြစ်တယ်ဒါသမဟောင်းကျန်အရာသူတို့အဆိုတော်တွေလည်းပတ်စံရတယ်ပတ်စံရတယ်ဆိုတော့ကျွေးမွေးခံရတယ်ရေပရောဟိတ်တွေလည်းအတူတူပဲအဆိုတော်တွေလည်း24 24ဖွဲ့နဲ့ဖွဲ့စည်းထားတယ်နော်စိတ်ဝင်စားစရာပဲဒါဆိုရင်ရေပရောဟိတ်တွေရဲ့အလုပ်ကပါလဲအဆိုတော်တွေရဲ့အလုပ်ကပါလဲအဆိုတော်တွေကပါလို့လဲသချင်းဆိုရတယ်ချီးမွမ်းတယ်ပြီးတော့ရေပရောဟိတ်ကပါလို့လို့လဲတောင်းပန်ပေးတယ်ဟုတ်တယ်နော်ဗျာဒိချန်ခန်းကြီးငားငယ်ရှစ်ကနေ30ကိုဖတ်မယ်ဆိုရင်ထိုစာဆောင်ကိုယူတော့အခါတတဝါ၄ပါးနဲ့အသက်ကြီးသူ24ပါးစုတည်တဲ့တန်ရှင်းသူတို့ပထနာတည်ဟူသောမီးရှို့ရနတ်သာပေါင်းနဲ့ပြည့်သောရွှေဖလားတို့ကို၎င်းလို့ပြောတယ်အသက်ကြီးသူ24ပါးကတန်ရှင်းသူတွေပထနာနဲ့တက်ဆိုင်တာတွေ့ရတယ်ပြောချင်တာသူတို့ကဒီဆုတောင်းချက်နဲ့ပတ်သက်တဲ့အကြောင်းအရာကိုသူတို့ပုံဆောင်တာဖြစ်တယ်တစ်ချိန်တည်းမှာပဲအောက်မှာရှေ့ဆက်ပြီးတော့ဖတ်မယ်ဆိုရင်အနောက်ဆုံးမှာကိုတော်ဒီစာဆောင်ကိုခံရတစိတ်ကိုဖွင့်ထိုက်တော်မူ၏ဟုအတစ်သောတခြင်းကိုတီ၍ရှောက်ဆိုကြ၏တဲ့အတကြီးသူ24ပါးတခြင်းလဲဆိုတယ်ဆိုတော့အတကြီးသူ24ပါးကစုတောင်းတဲ့နေရာနဲ့ချီးမွမ်းတဲ့နေရာမှာကိုစားပြုတာဖြစ်တယ်မြေကြီးပေါ်မှာကျွန်တော်တို့ရဲ့စုတောင်းခြင်းနဲ့ချီးမွမ်းခြင်းကိုဒီအတကြီးသူတွေကကိုစားပြုတာဖြစ်တယ်ကောင်းကင်ရဲ့ဒီပလင်ခန်းအစည်းဝေးပွဲခန်းထဲမှာအသက်ကြီးသူတွေကစုတောင်းခြင်းနဲ့ချီးမွမ်းခြင်းအမှုကိုသူတို့ပြုတ်ပြီးတော့ဖတ်ရားကိုသူတို့ကိုးကွယ်ကြတာတွေ့ရတယ်။အဲ့ဒီကြောင့်သူတို့ရဲ့အလုပ်ကားတဲ့အငယ်30မှာကျွန်တော်တို့ဤဖျားသခင်ရှေ့မှာရှင်ဘရင်ယာ၌၎င်းယစ်ပရောဟိတ်ယာ၌၎င်းခန့်ထားရည်ရွေးဆိုပြီးတော့လည်းရေးထားသေးတယ်။ဆိုတော့ office နှစ်ခုကိုပိုင်ထားတယ်ဘရင်အရာရစ်ပရောဟိတ်ရလဲပိုင်ဆိုင်ထားတဲ့အကြောင်းကိုကျွန်တော်တွေ့ရတာဖြစ်တယ်။ဒီတော့အသက်ကြီးသူ24ပါးဖြစ်ရတဲ့အကြောင်းရင်းကကဘာပေါ်မှာရှိသောလူတွေအားလုံးကိုပုံဆောင်တာဖြစ်တယ်။ချီးမွမ်းခြင်းနဲ့ဆုတောင်းခြင်းကိုလည်းပုံဆောင်တာဖြစ်တယ်။ဝတ်ထားတာကလည်းခရစ်တော်ရဲ့ဖြောင့်မတ်ခြင်းဝတ်လုံဖြစ်တယ်။သူတို့ဖျားသခင်ပေါ်မှာအမြဲတမ်းတစ္ဆာရှိသောသူတွေဖြစ်တယ်။ပြီးတော့သရဖူကိုလည်းဆောင်းထားတယ်။အမြဲတမ်းတည်တည်တံ့အောင်တစ္ဆာရှိသောသူတွေဖြစ်တယ်။ပြီးတော့ခုနကပြောတဲ့အထက်မှာမပါမိတဲ့သေဒီတောင်တစ္ဆာဆောင်လို့တုတ်ပြုတ်လို့တက်တရဖူကိုငါပေးပြီအဲ့ဒီတရဖူကလည်းသေဒီတောင်တစ္ဆာဆောင်လို့ရတဲ့တရဖူဖြစ်တယ်ပြီးတော့ပလင်ပေါ်မှာလည်းထိုင်ခွင့်ရှိတဲ့လူတွေဖြစ်တယ်ဒါဟာကျွန်တော်တို့လူသားတွေအားလုံးရဲ့ကိုယ်စားလှယ်ဖြစ်တယ်နံပါတ်3သွားမယ်တတဝါ4ပါအခန်းငယ်6ကနေ8ပလင်တော်ရှေ့၌လည်းကြောက်တလင်းနဲ့တူသောဖန်ရိတ်ကရှိကျွန်တော်ပြောပြီးပြီပလင်တော်၏အတွင်း၌၎င်းပောက်ဝင်းကျင်၌၎င်းမျက်စိနဲ့တကူလုံးပြည့်သောတတဝါ4ပါရှိမျက်စိနဲ့တကူလုံးပြည့်တယ်လို့ပြောတဲ့အခါမှာကျွန်တော်အခန်းငယ်အခန်းကြီး1ကိုရှင်းပြတဲ့ချိန်တုန်းကလာမသိကျွန်တော်ရှင်းပြပြီမျက်စိဆိုတာကဉာဏ်ပညာနဲ့ပြည့်စုံတာကိုပြောတာဖြစ်တယ်ဒီတတဝါ၄ပါးဟာဉာဏ်ပညာနဲ့ပြည့်စုံသောသူတွေဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဒီမြင်ကွင်းဟာကျွန်တော်တို့ဗျာဒိချန်အခန်းကြီး၄ထဲကမြင်ကွင်းဟာရေစကြေလအခန်းကြီး1ထဲမှာရှိတဲ့မြင်ကွင်းနဲ့တိတ်ကိုတူနေတာကျွန်တော်တွေ့ရတယ်ဒီတစ်ဖြစ်ဒီတတဝါ၄ပါးနဲ့ပတ်သက်လာရင်အာဝင်ကွင်းကြောက်ကိုတူတာဖြစ်တယ်သူတွေ့ရတာပထမတတဝါကခြင်သိမ့်နဲ့တူတယ်ဒုတိယတတဝါကနွားတငယ်နဲ့တူတယ်တတိယတတဝါကလူမျက်နှာနဲ့တူတယ်စတုထတတဝါကပြန်လျက်ရှိသောရွှေလင်းသားနဲ့တူတယ်လို့ဖော်ပြထားပါတယ်ဒါပေမဲ့မတူတဲ့အချက်ရှိတယ်ရေစကြေလအထက်မှာတွေ့ရတဲ့ဒီတတဝါတွေအထက်မှာရှိတဲ့ပုံကိုယ်တွေကအတောင်ပံ၄စုံရှိတယ်၄ခုစီရှိတယ်ဒါပေမဲ့ဒီဗျာဒိတ်ထက်မှာတွေ့ရသောသူတွေကတော့အတောင်ပံ၆ခုစီရှိတယ်တဲ့နော်တတဝါလေးပါတို့ဤကိုပဝင်းကျင်၌တပါးတပါးလျက်အတောင်6ခုစီရှိ၍အတွင်း၌မျက်စိနှင့်ပြည့်ကြိုက်အတောင်အထဲမှာမျက်စိတွေအပြည့်ပါတဲ့အတောင်ပန်6ခုနဲ့ပြည့်တယ်နော်အတောင်ပန်4ခုဆိုတဲ့အရာကတော့ကျွန်တော်ဒီရေစကြေလအထဲမှာတွေ့ရတဲ့အတောင်ပန်4ခုနဲ့ပါတဲ့ဟာကတော့ခေရုဘင်တွေဖြစ်တယ်ဒါပေမဲ့အတောင်ပန်6ခုကြတော့ရှာဖရိန်တွေဖြစ်တယ်ရှာဖရိန်လို့ခေါ်တဲ့ကောင်းကင်တမန်အမျိုးအစားဖြစ်တယ်အဲ့ဒါကိုကျွန်တော်ဟေရှေယအခန်းကြီး6ထဲမှာလည်းတွေ့ရတယ်။ဟေရှေယ6ထဲမှာတွေ့ရတဲ့ကောင်းကင်သမားအတောင်ပန်6ခုပါတဲ့အကောင်းကင်သမားတွေကခြေထောက်ကိုကောင်းကင်အတောင်ပန်2စုံမျက်နှာကိုအတောင်ပန်2စုံနဲ့ဖုံးပြီးတော့အတောင်ပန်3စုံလို့ပြောမယ်နော်။3စုံနဲ့ပြန်တန်းတာတွေ့ရတယ်။3စုံဆိုတာနှစ်ခုပေါ့နော်။ပြန်တန်းတာတွေ့ရတယ်။
အဲ့ဒီ shift frame အမျိုးအစားကိုဒီမှာအတောင်ပါအနေနဲ့တွေ့ရတဲ့ခါမှာ shift frame အမျိုးအစားအနေနဲ့တွေ့ရတဲ့အကြောင်းကျွန်တော်တွေ့ရတယ်။သူတို့ကဘာပြောလဲဆိုတော့အနန္တတကုနဲ့ပြည့်စုံပြီးတော့ပဲစုပ်ပါအတိတ်အနာဂတ်ကာလအစဉ်ရှိတော်မူသောသာဝရဘုရားသခင်တည်တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ဟုနှိမ့်ညမပြတ်ငြိမ်၍ငြိမ်၍မနေပဲငြိမ်၍မနေပဲပြောဆိုကြ၏တဲ့။တန်ရှင်းတယ်တန်ရှင်းတယ်တန်ရှင်းတယ်လို့ခေါ်တယ်သမီးတော်သားတော်တန့်ရှင်းသောဝိညာဉ်တော်ကိုတန့်ရှင်းတယ်လို့ပြောခြင်းဖြစ်တယ်။တစ်ချိန်တည်းမှာပဲเนาะပစ္စုပန်မှာတန့်ရှင်းတယ်အတိတ်မှာတန့်ရှင်းတယ်အနာဂတ်မှာတန့်ရှင်းတယ်။တန့်ရှင်းခြင်းကိုအမြဲတမ်းရှိတယ်ဆိုတဲ့အရာကိုပုံဆောင်တာဖြစ်ပါတယ်။ဒီတော့ခုနကပြောတဲ့ခေရုဘင်တွေကတော့များသောအားဖြင့်ပလင်တော်ရှေ့မှာတနည်းအားဖြင့်လောကမှာရှိတဲ့တဲတော်ရဲ့အရှိတဲတော်အแทမှာရှိတဲ့အတွင်းအတက်ရှင်းဆုံးဌာနမှာရှိတဲ့ဒီပရိညင်တစ်တာတော်ပေါ်မှာထားတဲ့ခေရုဘင်အမျိုးအစားဖြစ်တယ်။ရှေရဖင်ကြတော့ကျွန်တော်တွေ့တိုင်းတွေ့တိုင်းဖယားကိုကိုးကွယ်တဲ့နေမှာဖယားရှေ့မှာသွားတော်သူတွေဖြစ်တယ်။တကယ်တော့ခေရုဘင်ဆိုတာလဲဖယားရှေ့မှာဖယားရဲ့ပြည့်ညတ်တော်နဲ့ဖယားရဲ့ပလင်တော်ကိုစောင့်ရှောက်တော်သူတွေဖြစ်တယ်လို့လည်းကျွန်တော်တို့နားလည်လို့ရတဲ့အရာတွေဖြစ်တယ်။ဒီတော့ကျွန်တော်တို့အနေနဲ့เนาะဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်သိနိုင်တာကတော့ဒါကောင်းကင်တမန်တွေကိုပုံဆောင်တာဖြစ်တယ်။ဒါဆိုရင်ဘာဖြစ်လို့ဒီရှင်သိမ့်နဲ့တူတာတို့လူနဲ့တူတာတို့ပြီးတော့နွားတငယ်နဲ့တူတာတို့ပြီးတော့ပြန်တန်းနေတဲ့ရွှေလင်းသားနဲ့တူတာတို့အဲ့ဒါကိုဘာပြောချင်တာလဲဆိုတဲ့အတိတ်ပဲပေါ့နော်ဒီမှာဒီဆရာကတော့เนาะတယောက်ရဲ့ပြောဆိုချက်ကိုကိုးကားပြီးတော့သူရေးထားတယ်အဲ့ဒါကတော့တဲ့ဖယားသခင်ကဒီကဘာကြီးကိုဖန်ဆင်းတဲ့အခါမှာเนาะဖယားကဖန်ဆင်းလိုက်တဲ့အရာကတိတ်ကိုအံ့ဩစရာကောင်းပြီးတော့เนาะအရာအလုံးကအစင်တကြဖန်ဆင်းတဲ့အကြောင်းကိုပေါ်ပြထားတယ်လို့သူကပေါ်ပြပါတယ်ဆိုလိုတာကရှင်တိတ်ကဲလို့တော့မြင့်မြတ်သောအရာနွားတငယ်ကဲလို့တော့ခွန်အားကြီးသောအရာလူကဲလို့တော့ပညာရှိခြင်းအရာပြီးတော့ပြန်တန်းနေတဲ့ရွှေလင်းသားကဲ့သို့သောလင်းမြန်သောတဘာဝဘုရားသခင်ဖန်ဆင်းခြင်းမှာဒီအရာတွေအကုန်လုံးကိုတွေ့ရတဲ့အကြောင်းကိုသူကဖန်ဆင်းခြင်းတစ်ခုလုံးနဲ့ခိုင်းနိုင်ပြီးတော့ပေါ်ပြထားပါတယ်သူရဖန်ဆင်းထားတဲ့အရာတွေအားလုံးနဲ့ခိုင်းနိုင်ပြီးတော့ပေါ်ပြထားတာကျွန်တော်တွေ့ရပါတယ်အဲ့ဒီကြောင်ဒီပုဂ္ဂိုလ်ရဲ့အဓိကလှုပ်ဆောင်ချက်ကကောင်းကင်တစ်ခုလုံးကိုကိုးကွယ်ခြင်းအမှုကိုပြုဖို့အတွက်ဦးဆောင်တာဖြစ်တယ်ဆိုတော့သူရဲ့ဖန်ဆင်းခြင်းအရာတွေဖန်ဆင်းခံသောအရာတွေကဖယားကိုပြန်ပြီးကိုးကွယ်တဲ့အရာကိုအထူးသဖြင့်ပေါ်ပြထားတာဖြစ်တဲ့အကြောင်းပြောပြချင်တယ်။ဆိုတော့ဒီတစ်ချိန်တည်းမှာပဲဒီတတဝါ၄ပါးကအဆိုးဖက်ကိုသွားကြည့်မယ်ဆိုရင်သူတို့တွေပါဝင်ရတဲ့အကြောင်းအပိုင်းအနည်းငယ်ပြောပြချင်တယ်။အခန်းကြီး6အငယ်1ငယ်3 5ခွန်အခန်းကြီး15အငယ်ခွန်တွေမှာဖယားသခင်ရဲ့အမျက်တော်ကဘာပေါ်မှာလောင်းတဲ့အချိန်မှာလဲဒီပုပ်ကူတွေကပါဝင်နေတဲ့အကြောင်းကိုကျွန်တော်တွေ့ရပါတယ်ဟုတ်ပြီဆိုတော့ကျွန်တော်ခန်းကြီးလေးငယ်ကိုးကနေ7ကိုကျွန်တော်ရှင်းဆက်ကြည့်ဖတ်ကြရအောင်ဒါပလင်တော်မြင်ကွင်းဖြစ်ပါတယ်နောက်ဆုံးအပိုင်းဖြစ်သွားပါပြီဆိုတော့ဒီပလင်တော်မြင်ကွင်းထဲမှာအခန်းငယ်ကိုးကနေ7ဖတ်ပြမယ်ပလင်တော်ပေါ်မှာထိုင်၍ကဘာဆက်ဆက်အသက်ရှင်တော်မူသောသူဤဘုံအတရေကုန်ကျေးဇူးတော်ကိုထိုသတ္တဝါတို့သည်ချီးမွမ်းကြသောအခါဆိုဖယားကိုသူတို့ချီးမွမ်းနေတယ်ဆိုတော့တွေ့ရတယ်အသက်ကြီးသူ24ပါးတို့ဒီပလင်တော်ပေါ်မှာထိုင်တော်မူသောသူရှေ့၌ပြည့်ဝလျက်ကဘာဆက်ဆက်အသက်ရှင်တော်မူသောသူကိုကိုးကွယ်လျက်အိုးထာဝရဖယားကိုတော်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူပြီဆိုပြီးပြောတယ်ဟုတ်ပြီဒီနေရာမှာအသက်ကြီးသူ24ပါးကပလင်တော်ပေါ်မှာထိုင်တော်သူရဲ့ရှေ့မှာပြည့်ဝပြီးတော့ကိုးကွယ်တယ်လို့ပြောပါတယ်ပြဝုတ်ကိုးကွယ်ခြင်းဆိုတာယောမခက်မှာရှိတဲ့ရှင်ဘယင်အပေါ်မှာပြုလုပ်လေးရှိတဲ့လှုပ်ဆောင်ချက်ဖြစ်တယ်။ပြီးတော့သူတို့ရဲ့ခေါင်းပေါ်မှာရှိတဲ့သရဖူတွေကိုယူပြီးတော့သူ့ရဲ့ရှေ့မှာထားတတ်တဲ့အချင်းကလည်းအချင်းနဲ့အမှုအရာကလည်းဒါသူတို့ခက်တုံးကရှင်ဘယင်ကိုကိုးကွယ်အမှုအရာတွေဖြစ်တယ်။ဆိုတော့သူတို့ဒီမှာကိုးကွယ်ရတဲ့အကြောင်းအရင်းတစ်ခုကိုအဓိကပေါ်ပြထားတာတွေ့ရတာကနော်ဖန်ဆင်းတော်မူပြီဆိုတဲ့စကားလုံးဖြစ်ပါတယ်ဆိုတော့ပလင်တော်ပေါ်မှာထိုင်တော်သူကိုဖန်ဆင်းတယ်လို့နော်ဖန်ဆင်းရှင်လို့သူတို့ခေါ်တာဖြစ်တယ်ဒီအခန်းကြီး၄ထဲမှာဖယားကိုကိုးကွယ်ရတဲ့အဓိကအကြောင်းရင်းကဖန်ဆင်းရှင်ဖြစ်လို့ကိုးကွယ်တာဖြစ်တယ်
အခန်းကြီး9မှာသခင်ယေရှုကိုကိုးကွယ်လာကြတယ်။သူကထိုက်တန်တော်မူတယ်လို့သူတို့ပြောတယ်။ဘာအတွက်ထိုက်တန်တာလဲဆိုတော့ကိုးကွယ်ဖို့ထိုက်တန်တာဖြစ်တယ်။ဘာကြောင့်ထိုက်တန်တာလဲဆိုတော့သူကအသက်ကိုပေးတဲ့အတွက်ကြောင့်၊ကွက်မြက်ပြီးတော်တိုးတငယ်ကဲတော့ဖြစ်တဲ့အတွက်ကြောင့်တနည်းအားဖြင့်အသက်ကိုစသေးပြီးတော့လူသားတွေကိုကယ်တင်တဲ့အတွက်ကြောင့်သူဟာဖန်ဆင်းရှင်မဟုတ်ပဲနဲ့ဖန်ဆင်းရှင်မဟုတ်ပဲနဲ့မဟုတ်ပဲနဲ့ဟန်အတူအရွေးနှုတ်ရှင်ဖြစ်တဲ့အတွက်ကြောင့်သူ့ကိုအလေးထားပြီးကိုးကွယ်တာဖြစ်တယ်။ဒီမှာကျတော့ခမည်းတော်ကိုဖန်ဆင်းရှင်နေရာမှာကိုးကွယ်ကြတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဟုတ်ပြီကျွန်တော်အငယ်7ကိုအနည်းငယ်ဆက်ပြီးတော့ကြည့်မယ်။ဩထာဝရဖျားကိုတော်ဒီတဲ့။ထာဝရဖျားကိုတော်ဆိုတဲ့စကားလုံးကယောမခက်တုံးကသူတို့ Our Lord and God နော်အဲ့ဒီလိုသူတို့ရှင်ဘုရင်တွေကိုခေါ်လို့ရှိတယ်။ဒီမှာသုံးလုံးတဲ့စကားလုံးကလည်း Our Lord and God ပဲ။ထာဝရဘုရားနဲ့ကိုတော်ဆိုတဲ့ Our Lord and God ဆိုတဲ့စကားလုံး။အဲ့ဒါအထူးသဖြင့်ယောမခက်တုံးက Dominion Dominion Empire Acre မင်းကြီးတက်တဲ့အချိန်မှာဒီဘွဲ့ကိုအထူးသဖြင့်ခံယူပြီးကိုးကွယ်ခံတာဖြစ်တယ်။ Dominion ဆိုတာကလည်းတနည်းအားဖြင့်ပြောမယ်ဆိုရင်ယောဟန်ခက်တုံးကရှိတဲ့ရှင်ဘုရင်ဖြစ်တယ်။အဲ့ဒါကြောင့်အဲ့ဒီတော့ကရှင်မယင်ကိုးကွယ်ခြင်းရှိတယ်ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာတွေကအထူးသဖြင့်ပြောပြီးပြီရှင်မယင်ကိုးကွယ်ခြင်းအမှုထိုက်ရှိအမှုအလစ်ချင်းရှိတယ်မကိုးကွယ်ဘူးဆိုရင်သူတို့အတေတန်ခံရတာရှိတယ်ဖမ်းခံရတာရှိတယ်ဥစ္စာသိမ်းခံရတာရှိတယ်တနည်းအားဖြင့်လောကမှာရှိတဲ့ရှင်မယင်ကိုကိုးကွယ်မလားထာဝရဘုရားသခင်ယေရှုကိုကိုးကွယ်မလားစီစာယူမလားဒါမှမဟုတ်ခရစ်တော်ယူမလားအဲ့ဒါသူတို့ရဲ့ရွေးချယ်မှုဖြစ်တယ်ဒီနေရာမှာဖယားရှိထာဝရဖယားကိုတော်ရှိမှကိုးကွယ်ကြတယ်။ဘာဖြစ်လို့ကိုးကွယ်တယ်လဲ။ Dominion ကဘာဖြစ်လို့ကိုးကွယ်ထိုက်လဲ။တကယ်တော့သူကလောကရဲ့လူသားပဲကိုးကွယ်ထိုက်မထိုက်ပါဘူး။ဒါပေမဲ့ဖယားသခင်ကတော့ကိုးကွယ်ထိုက်တယ်။ဘာကြောင့်လဲဆိုတော့သူဟာဖန်ဆင်းတဲ့အတွက်ကြောင့်ဖြစ်တယ်တဲ့။ဖန်ဆင်းရှင်ဖြစ်တဲ့အတွက်ကြောင့်ကိုးကွယ်တာဖြစ်တယ်တဲ့။ထိုရာတို့ဒီအလိုတော်ကြောင့်ဖြစ်၍ဖန်ဆင်းလျက်ရှိကြပါ၏တဲ့။ထို့ကြောင့်ကိုးတော်ဒီဘုအတေရောကိုခံစားထိုက်တော်မူ၏ဟုလျှောက်ဆို၍ပလင်တော်ရှိ၌မိမိတို့တရပူများကိုချထားကြ၏သူတို့တရပူတွေချုပ်ပြီးတော့ချတယ်ควีนอลิซาเบธကပြောဘူးတာကဖယားနဲ့တွေ့ရင်ပါရင်လှုပ်ချင်လဲဆိုတော့ကျမရဲ့တရပူကိုချုပ်ပြီးတော့သခင်ရဲ့ခြေရင်းမှာချချင်တယ်တဲ့လောကီရှင်ဘုရင်မတောင်ပါနော်သူပြောဘူးတယ်ကျွန်တော်တို့ရောမရှိတဲ့တရပူကိုချရဲလားတရပူချတယ်ဆိုတော့ဘာကိုပြောရလဲကိုယ်မှာရှိတဲ့မာမာနကိုယ့်ရဲ့တကူကိုယ့်ရဲ့ဖြစ်စဉ်ကိုဖယားရဲ့ခြေမှာချပြီးတော့ငါဘာမှမဟုတ်ပါဘူးလို့ပြောတာဖြစ်တယ်ကျွန်တော်တို့တွေဟာကျွန်တော်တို့စိတ်ကျွန်တော်တို့ရဲ့ခန္ဓာအတွက်ဘယင်တွေဖြစ်တယ်ကျွန်တော်တို့ဘယင်တစုပဲနော်ကိုအုပ်ဆိုးတဲ့နိုင်ငံနော်ကိုအုပ်ဆိုးတဲ့နိုင်ငံထဲမှာကိုနေတာကိုဘယင်ပဲဖယားကိုကိုကွယ်လို့ရတယ်မကိုကွယ်ခြင်းလည်းရတယ်ဖယားကိုချိန်ပေးခြင်းရတယ်ချိန်မပေးခြင်းရတယ်ဒါကိုယ်သဘောပဲဒါကိုယ်ဘယင်ပဲလေဒီကနေ့တင့်ကိုဖယားတောင်းကျင်တာကတင့်ရဲ့ဘယင်တရပူကိုချုပ်ပြီးတော့ဒါမှမဟုတ်တင့်ရဲ့တရပူကိုချုပ်ပြီးတော့ဖယားခြေရှိမှာထားဖို့ပဲဖြစ်တယ်လောကီရှိတဲ့လောကီမှာရှိတဲ့ဘယင်မကသူ့တရပူကိုချုပ်ပြီးတော့ထားမယ်ဆိုတော့စကလုံးရဲ့အတိတ်ပဲကကြည်လိုက်ရင်တော့ရည်စရာကောင်းရင်ကောင်းလိမ့်မယ်ဘာဖြစ်လို့လဲဆိုတော့အနင်းလေးများပေါ့နော်နေရတရပူလေးများတကယ်တော့အင်္ဂလန်နိုင်ငံရဲ့ဘယင်မဆိုတာကတအားယူတည်စရာကောင်းတဲ့ပုံကိုတယောက်ဖြစ်ပါတယ်လောကအမြင်နဲ့ကြည့်မယ်ဆိုနော်တကဘာလုံးကလေးစားတဲ့ပုံကိုဖြစ်ပါတယ်အဲ့လိုလူကသူ့ရဲ့လေးစားခြင်းကိုချွတ်ပြီးတော့ဖျားရှိမှငါဘာမှမဟုတ်ပါဘူးလို့ပြောတယ်လို့ပဲကျွန်တော်တို့တွေမမြင်ရတဲ့တရပူကိုစောင်းထားတဲ့ဘယင်တွေဘယင်မတွေကျွန်တော်တို့နန်းစွန့်ပြီးတော့ဖျားရှိမှသူ့ကိုသခင်တင်ပြီးတော့သူပလင်ရှိမှာကျွန်တော်တို့ဒိုးကိုချင်းကပ်ဖို့တိတ်လို့အပ်ပါတယ်လို့ကျွန်တော်ပြောချင်တယ်။အဲ့ဒါဟာကိုးကွယ်မှုအမှန်ပဲဖြစ်တယ်။ကျွန်တော်တို့ကိုကူကူမာနတွေနော်ထောင်လွားခြင်းတွေငါပဲဆိုတဲ့အရာတွေမြုပ်လူမျိုးအစွဲတွေနော်ဒေတာအစွဲတွေအတတ်ပညာအစွဲတွေအစွမ်းတတိအစွဲတွေကျွန်တော်မှာရှိတဲ့မာနတွေအကုန်လုံးချပြီးတော့ဖျားရှိမှာကျွန်တော်တို့ဒီကနေ့ဒိုးဝင်ပြီးတော့ဖျားကိုနာဝိညာဉ်နဲ့၎င်းတစ္ဆာတရားနဲ့၎င်းကူကွယ်ကြပါစို့အဲ့ဒီဖယားဟာဖန်ဆင်းရှင်ဖယားဖြစ်တယ်ကျွန်တော်တို့မပြောနဲ့ကောင်းကင်မှာရှိတဲ့အတချေမကတော့ကောင်းကင်တမန်တွေအားလုံးသူ့ရှေ့မှာပြပြဝတ်ကိုကူကွယ်တာဖြစ်တယ်ပြဝတ်ပြီးတော့ကူကွယ်တာဖြစ်တယ်ဒီကနေ့ကျွန်တော်တို့ဖယားကိုကူကွယ်တဲ့အခါမှာအိတ်ပြီးတော့ကူကွယ်ကြလားမသိဘူး
zoom ထဲမှာဝင်တဲ့အဖွဲ့တွေဖះရောက်အိတ်ပြီးတော့ကိုးကွယ်တဲ့လူတွေရှိလားမသိဘူးကျွန်တော်တို့ဖះရောက်ဘလောက်တန်ဖိုးထားတယ်လဲဆိုတာတင်ကိုးကွယ်တော့ဖះရရဲ့တန်ဖိုးကိုတင်ကိုးကွယ်တဲ့ပုံစံကပေါ်ပြပေးလိုက်မယ်တင်ဖះရောက်ဘလို့ကိုးကွယ်တယ်လဲဆိုတာတင်ဘလို့ဝတ်စားပြီးတော့ဖះချောင်းသွားတယ်လဲဆိုတာတင်အဲ့ဒီဖះရောက်တင်ဘလောက်ယူသေးတယ်လဲဆိုတော့ပြတာပဲကျွန်တော်ဈေးကြီးဖို့ပြောတာမဟုတ်ဘူးတချို့လူတွေကအလုတ်ဝတ်စုံနဲ့ဖះချောင်းလာကြတယ်ပတ်စံမရှိလို့မဟုတ်ဘူးအဝတ်စားမရှိလို့လည်းမဟုတ်ဘူးသူတို့ကိုးကွယ်တဲ့ဖယားကအဲ့ဒီအလုတ်သမားဝတ်စုံနဲ့ပဲထိုက်တန်လို့သူတို့အဲ့လိုပဲလာခဲ့တာဖြစ်တယ်။တချို့ကအိမ်နေဝတ်စုံနဲ့ဖယားကြောင့်လာကြတယ်။သူတို့ရဲ့ဖယားကအိမ်နေဝတ်စုံနောက်နဲ့ပဲထိုက်တန်တဲ့ဖယားဖြစ်လို့အဲ့လိုပဲလာခဲ့တာဖြစ်တယ်။ဒီကနေ့အမေရိကန်သမရလာမယ်၊နေအိမ်ဝလာလဲမယ်ဆိုရင်ဘယ်လိုဝတ်စားရနေတဲ့ကြိုးမလဲ။တင့်ကိုတင်တန်ရှင်းလေးပါလေလို့မလား။နော်။ဘုမကနော်တိုက်ကွက်တွေနဲ့တွားရမယ့်နေရာမျိုးတင်ထားထားမလား။ဒီကနေ့ဖယားကိုတင်လို့ကျွန်တော်ကိုးကွယ်တဲ့အခါမှာကျွန်တော်ဖယားဘလောက်မြင့်မြတ်တယ်လဲဆိုတော့တင့်စိတ်ထဲမှာထားတဲ့အတိုင်းတင်ကိုးကွယ်တာဖြစ်တယ်။ဒီကနေ့ဒီနှစ်ကစပြီးတော့တင်ဖယားကိုကိုးကွယ်တဲ့ပုံစံလေးပြောင်းစေချင်တယ်။မပြောင်းရသေးဘူးဆိုရင်ဖယားရှေ့သွားမှတော့တင်ဖယားဟာဘလောက်ကြီးမြတ်တယ်လဲဆိုတာတင့်စိတ်ထဲမှာဖယားကတော့တင်ရဲ့အင်ဂျီကိုမကြည့်ဘူးတင်စိတ်နှလုံးကိုကြည့်တာဖြစ်တယ်။ဒါပေမဲ့တင်စိတ်နှလုံးကတင်အင်ဂျီတင်ရဲ့အဝတ်စားတဲ့တင်နေထိုင်ပုံပြန်ပြီးတော့အယောင်ပြန်ဟတ်တယ်။အဲ့တကြောင့်တင်ဖယားကိုယိုတည်ခြင်းနဲ့တန့်ရှင်းခြင်းနဲ့ကူးကွယ်ခြင်းနဲ့တင့်ရဲ့မာနတွေချခြင်းနဲ့တင့်ရဲ့တရပူကိုသူ့ရဲ့ခြေရင်းမှာတနည်းကျရင်ချခြင်းနဲ့ဆိုရင်အခုကလေးကချထားရမှာဖြစ်တယ်။အဲ့ဒီဖယားကိုတင်ယိုတည်ခြင်းနဲ့ပြတ်ဝတ်ပြီးတော့ကူးကွယ်ရမှာဖြစ်တယ်။အဲ့တကြောင့်ဖယားကိုဒီကနေ့ကစပြီးတော့အဲ့ဒီဖန်ဆင်းရှင်ဖယားအသက်ကြီးမကတော့ကောင်းကင်တမန်ရှေ့အသက်ကြီးသူ24ဦးရှေ့24ပါးရှေ့နော်တတဝါလေးပါရှိမှာကျွန်တော်တို့လည်းဒီနေ့ဒီနေရာမှာကိုးကွယ်ခြင်းကအဲ့ဒါအဝင်ဖြစ်တယ်။အဲ့ဒါကြောင့်တင်းရဲ့ဖယားအဲ့လောက်ကြီးမြတ်တဲ့ဖယားကိုတင်းဘယ်လိုကိုးကွယ်မလဲ။ဒါဒီကနေ့တင်းဆုံးဖြတ်ဖို့ဖြစ်တယ်။အဲ့ဒီဖယားမကြခင်ပြန်ကြွလာတော့မယ်။ကြွလာတဲ့အခါမှာတင်းသူ့ကိုဆက်ပြီးတော့ကိုးကွယ်ဖို့လိုပါလိမ့်မယ်။အဲ့ဒီအချိန်မှာတင်းလဲဖန်ရီကန်နားမှာရက်ချင်တယ်ဆိုရင်တင်းရဲ့တရဖူကိုချပြီးတော့နော်ဖယားရဲ့ခြေရင်းမှာချပြီးတော့ကိုးကွယ်ခြင်းနဲ့ဆိုရင်ဒီကနေ့ကစပြီးတော့သူ့ကိုတည့်ရစိတ်နှလုံးအကျွမ်းမဲ့နဲ့နှိမ်ချခြင်းနဲ့ယိုတည်ခြင်းနဲ့ကိုးကွယ်ပါလို့ကျွန်တော်အားပေးနေညီကုန်းချုပ်ပါတယ်။ဂျာနာသူတဦးချင်းစီတိုင်းအတွက်အဲ့ဒီပလင်တော်ခန်းမြင်ကွင်းကိုမျက်စိထဲမှာမြင်အောင်ပြီးတင့်ရကိုးကွယ်မှုကအဲ့ဒီကောင်းကင်သားတွေကိုးကွယ်တဲ့ပုံစံအတိုင်းပဲကိုးကွယ်နိုင်ကြပါစေ။